Nee, in der Tat, das ist ja gut. Diese Warten ist ja gut geworden. Das ist ja gut. Ja, du hast. Bruder war da, Luther, wenn du es brauchst. Bruder, ich du hast nicht wieder, ich habe keine Wieder, wenn du es brauchst. Immer wieder. Bruder, ich lehne auch kein Wammel, ich lehne auch nicht wieder. Ich Bruder, ich lehne auch, ich du ja lehne auch, ich lehne auch. Immer wieder. Du ja lehne auch, du da, ich lehne auch. Du du alle weg. เอ่อถ้าจะดูผิดไปสุดจะดูจะเลี้ยงกับพ่อเนาะเอ็มมาเนี่ยถ้าจะบอกพ่อบาตาผิดพ่อเนาะเอ็มมาเนี่ยเอ้ยดูพ่อบาตาผิดพ่อมาพ่อได้ญีชั้นเนี่ยสุดแล้วหาอยู่ในจุดนี้ญีชั้นเนี่ยเอ้ยดูญีชั้นน่ะถึงแล้วก็ไปในจุดนี้อ่ะคือเรียนเนี่ยจะเรียนแต่ก็แล้วถ้าเสียงเสร็จแล้วแล้วใครจะเอามาบ่เอ็มมาเนี่ยถ้าจะเอามาหรือสรเอาอะไรไปดูดีนะ ใช่ยาวไหมตัวยาวเนาะไอ้เราคุณรู้ไหมลูกเดี๋ยวถ้ามาเขาไปว่าเราหน้าจ้าเราอ่ะกูจะวิ่งด้วยลูกเพื่อนเนี่ยทุกคนลูกจูทุกอย่างเนาะแต่มาโกมีในเนี่ยลูกก็ยาเอาตัวนี้ดีเลยเราเสียยาจ้าเนี่ยว่ามันดีไหมใช่ไหมเออไอ้เสียยาจ้าเนี่ยว่าเราอ่ะแต่แกบอกว่าเดี๋ยวสิมาเออกูจะหนีไปอ่ะ ก็ตัวเลยรู้สึกเสียรู้ดีเลยยาวมาวะเนาะใช่ไหมยาวเดี๋ยวสิบูดาเดียร์ยี่บูดาบุญยี่ชั้นสี่เดี๋ยวรู้จุดูเลยยี่ชั้นสี่ไงเราก็อยู่ในยี่ชั้นสี่มาวะเนาะใช่ไหมเออรู้เช่นเดียวตัวตาลิบูตั้งในมีอาทิตย์ยูดาไปเลยนายจ้าวะเนาะใช่ไหมเออไอ้รู้มีรู้นายยูสิเอาเลยไหมบูดาบาเบียวเดี๋ยวรู้สาวก็จุดอ่ะตีมาวะเนาะใช่ไหมที่เย่บูดาชอบแค่เดี๋ยวล่ะ พุทธเจ้ามาตัวเป็นเนี่ยชาวชาเขาเรียนลาบาลีถ้าเราพุทธว่าดาวเวียนสุดเลยดูว่าเราติโกติมาเราจะเบี้ยวมาวะเนาะติโกติมาพี่แต่ด้วยถ้าเรียนเลยว่าโจลิโกมันติจ่าเลยด้วยไอ้ลังเลยว่าชาวเนี่ยอย่างเนาะวันนี้เราเบี้ยวกันเลยอะไรเส้นตานายาตาดูอีกทีชันตาสเวชันตาสเว เบี้ยวบิวมีอยู่ใช่ไหมเบี้ยวบิวมีอยู่ใช่ไหมโอ้ท่านผู้ชมมาส่งไปเนาะเต็มมาเปล่าถึงเราดูมาเบี้ยวบิวอันนี้เนี่ยสั่งเลี้ยงเราส่งยาวตาดีเนี่ยหลังเด็กหลังมันเตะเลยพี่ชายเนี่ยดีนิ้วเวชินเองนะเนาะเต็มมาเนี่ยนิ้วเวชินเองนะโอ้ไปรู้มาหลังมันเตะเลยคุณลุยไม่เอาไหนยาวเนาะเต็มมา ก็มาเราดูเลยมีอาชีพสิ่งเราตั้งคนเราท้องชิดท้องตามเอาไปเลยเราสิ่งนี้ดูเดียวสิมาว่ากูเราไม่ดีเลยกูอย่างเนาะเอ็มมาเนี่ยเออแล้วตรงนั้นสิเลยรู้สึกจะต้องดีเลยที่ตรงนั้นสิเลยมีอะไรโอ้มาดูแต่ซาสุบุจิเลยที่เอเลนันเราอยากตัวเจนจะต้องเก่าเดือดเลยเนาะเอ็มมาเนี่ยเราคู่เราไม่อยากเดือดเลยดูเลยไม่ได้ประคับเช่นนี้จ้าอย่างเนาะเอ็มมาเนี่ย ไม่ได้ว่าขับเพี้ยนนี่จ้าเนาะเอ็มมาเนี่ยไม่ได้ว่าขับเพี้ยนนี่จ้าเลยสุดาไปลุกชิลุเล่ลุกนี่ลุกชิ่งอะไรเนาะเจ้ามาเนี่ยแต่ว่าลุงนั่นเป็นเดียวเนี่ยเดียวยันสาวนี่จ้าเราเนาะเจ้ามาอะไรอะไรชาเนี่ยไม่ได้ขังสามีบุญบ่เนาะอาชาสิ่งใดที่ติดล็อกอะไรน้ำมันราชาทานเองอาชาทารอฮะที่นี่กูว่าลุงน้องนี่ที่ล็อกเราเราไปยาวเดือดสิงห์เราเอ็ดดี้เนี่ยงั้นเราราชาเนี่ย เสี่ยวเหวี่ยงได้ดอกมาไว้เนี่ยปูนิจาร์เลยนะปูโรบาร์เลยปูนิจาร์เลยอะไรอยู่เบี้ยวอะไรเด็กขับมาโรราชาเย่ตำรวจลุกเด็ดว่าเราได้ว่าหูเขาบ่าวหูเนี่ยเราเบี้ยวเราเขาไม่รู้อะไรเลยไม่ได้เก่งเลยไม่รู้อะไรเบี้ยวอะไรเลยถามชีวะหูตัวเล่เอลุยชาทาราบ่าวอยู่เนาะเอลี่ในงานเนี่ยมาที่โรบาร์เนี่ยปีที่แล้ว ตัวเอ็พเคยเวียนพี่วิ่งตัวเส้นนั่นดีลาชาเลยอยู่สิแล้วกูรู้ว่าไอ้ดีไหนอะไรชาไหนอ่ะโอ้ยังมาเกิดอะไรขึ้นอ่ะตัวชาไหนอ่ะมาหัวด่าสุดเลยขึ้นอ่ะตัวนี่นี่เราเนาะตัวน่าลาบีกันลาตัวอันเดียบอยู่ไหนเนี่ยอะไรเล่นนั่นดีลาชาเลยวิ่งเลยอ่ะตัวเราดูเข้าไปสุดแล้วตัวอยู่ไหนไอ้ลามาเช้าวะ
อาชาราบะลบบาเน่หรือสวยหาเดียวชิงชอบแดนนี่เนี่ยยาเราพี่เนี่ยเราเลยยาเนาะยาเราพี่เนี่ยเราพาไปลุยยาพี่เราสิเนาะพี่เลเลลังลิมดีหรือเปล่าเนาะเลเลลังดีนี่เนาะအဘလူမကိုရဖြစ်စရာမလိုဖြစ်ပါမှာပေါ့နော်အဲ့တော့လဲလာလန်းလေးကိုတော့ပြီးပြီးသားသားကလေးကိုတိကြဖို့တော်တော်ကောင်းပြီမလို့လည်းပဲလူကကိုယ့်ဟာသာကိုယ်ဟာသာတိကိုမသိနိုင်ဘူးလေတူရဲ့ဗျာအဲ့ဒါကိုကျွတ်တို့ဘုရားဖေကတော့အဲ့ဒီလမ်းကိုသူရှာတာပဲဗျာနော်အဲ့သူရှာတဲ့အခါကျတော့တွေ့ဘူးသူလည်းပဲခါတဲ့အဲ့ချာချာလဲနေအောင်ကိုသူခါတယ်တော့ရှိခဲ့နောက်ကြတဲ့အခါကျတော့သူမရှောက်အောင်ပဲလမ်းလေးကိုရှောက်ပြီးနေလို့တွေ့တာဆိုပြီးတော့အဲ့ဒီအဲမရှောက်အောင်ပဲလမ်းငလန်းကိုသူလက်လွတ်လိုက်တာပဲအဲ့ဒါလိုလက်လွတ်လိုက်တဲ့အခါကျမှဟိုသူအလေလမ်းကိုတစ်ခါပောက်ထားတာဗျာနော်အဲ့တော့အဲ့လိုကလည်းပဲဘယ်သူမှလက်မလွတ်ချင်ရဘူးထင်တာလည်းထင်တာပဲအဲ့ဟိုလိုမဟုတ်ဒီလိုဟောမယ်ဒီလိုမဟုတ်ဟိုလိုဟောမယ်နဲ့ဒီနေ့တော့ပြောတဲ့တိုင်းပဲကိုပဝန်းကျင်ကအရာတွေရဲ့ပြီးတဲ့ချမ်းသာပေါ့နော်ဟုတ်ပါဗျာဟုတ်ပါဝင်ကအရာတွေကဖြစ်စီတဲ့ချမ်းသာပေါ့နော်အဲအဲ့ဒီချမ်းသာကိုလူတွေကနေပြီးတာလားချမ်းသာတကယ်လဲချမ်းသာတည်တာပုံပဲနဲ့ချမ်းသာအစွဲပေါ့ရင်တော့ချမ်းသာခဲ့ပူတဲ့ဟာကိုမမိနိုင်ဖြစ်ပြီးတော့တွေ့ထားတဲ့အစွဲချမ်းသာစွဲခွာပေါ့နော်မှန်ပါအဲ့ဒီချမ်းသာစွဲကိုအခြေခံပြီးတခါလာပြောကြရတယ်ပြောတယ်ပြုကြရတယ်ပြုတယ်နေကြရတယ်နေတယ်ဟုတ်နော်အဲ့တော့ဒါပါလို့ချမ်းသာစွဲအမြင်နဲ့အပြောပြုနေတွေလောက်တာပေါ့နော်အဲနောက်တစ်မျိုးကတော့ဘယ်ဖြစ်တော့ဆိုတဲ့ကျတော့ချမ်းသာမဲ့အမြင်ပေါ့နော်မှန်ပါဗျာအစင်းစီမှာလည်းရှိတာလည်းအစင်းပဲဘာချမ်းသာမှမရှိဘူးအတန်ဒီမှာလည်းအဲ့တိုင်းပဲအတန်ပဲဘာချမ်းသာမရှိဘူးဟုတ်တော့လူတက်ခွဲခြင်းလည်းအတန်ပဲဖြစ်တာပေါ့နော်အဲ့လိုပဲအနာလို့အရသာလို့အတွေ့အထိလို့ဆိုတဲ့ဟာတွေကလည်းဘာချမ်းသာအောင်ရှိဘူးသူအနာနားမယ်ဟုတ်နော်အဲလိုမျိုးလို့ဆိုတော့ချမ်းသာမဲ့ပဲချမ်းသာမဲ့ကြီးဖြစ်ခဲ့တာနဲ့တို့ကနေပြီးဒီအဆင်းကြိုက်တယ်ဆိုဒီအဆင်းချမ်းသာတယ်ဒီတန်ကြိုက်တယ်ဆိုဒီတန်ချမ်းသာတယ်ဒီနှံ့ကြိုက်တယ်ရသာကိုကြိုက်တယ်အတွေ့အထိကိုကြိုက်တယ်ဆိုရင်ဒီအနာနဲ့ရသာတွေချမ်းသာတယ်လူရဲ့ယူကြတာပေါ့နော်။မှန်ပါဗျာ။အဲဒါကြောင့်လူတွေမချမ်းသာတာဖြစ်တယ်။အဲတော့ဒီအစင်းတို့အတန်တို့အနတ်တို့ရတာတို့ဆိုရဲကိုယ်နဲ့ထိစပ်နေရတဲ့ကို့အာယုကအင်္ဂါရဲ့အာယုတွေဖြစ်တဲ့အစင်းတွေအတန်တွေအနတ်တွေရတာတွေတွေ့ထိတွေဟာသူ့အတူနေနေရင်ဘာခံစားချက်ကောင်းမှမဖြစ်ဘူး။မှန်ပါဗျာ။အခုကို့ကိုပလီတာပဲပေါ့ကိုကနေပြီးတော့ပလီလိုက်လို့တာလေ။ဒါအစင်းချမ်းသာတယ်အဲ့တော့အတန်လည်းချမ်းသာတယ်အနံ့ချမ်းသာတယ်ရတာတွေအတွေ့အထိတွေချမ်းသာတယ်အဲ့လိုမျိုးလိုမြင်နေတာဖြစ်တယ်ဒါငါတို့ပလီလို့ငါတို့ချင်းရတာဆိုတော့အဲ့ဒါတွေကိုအဲ့လိုမျိုးလိုအပလီဆန္ဒမျိုးမလုပ်ပြီးအောင်ကိုယ့်ကိုယ်ထိန်းတာပေါ့နော်မှန်ပါကိုယ့်ကိုယ်ဘယ်လိုထိန်းနေစေတော့မြင်တာပဲဒါတွေပဲပေါ့နော်ကြားရင်လည်းကြားတာပဲဒါကြားတာတည်းပါဘာခံစားချက်မှမပါဘူးနော်မာပါအဲ့လိုအနတ်နေရတာတွေအတွေ့အထိတွေလည်းပဲကိုယ်ကခံစားနေလို့သာခံစားလို့ကောင်းတယ်လို့သိုးတယ်လို့ဆိုတာပြောရတာဖြစ်တယ်ကိုယ်သာမခံစားရင်ဘာမှဖြစ်ဘူးလို့ဆိုပြပေါ့နော်အဲအဲ့လိုမျိုးတော့ဒါလွယ်လွယ်လည်းပဲသိနိုင်တဲ့အရာဆိုတဲ့တိုင်းပဲသိကြတာဗျာနော်အဲ့လိုသိကြတဲ့အခါကျတော့အဲ့ဒီအလေးချင်းကိုလောက်ကြတာပေါ့နော်လူတွေကအဲ့ဒီအလေးချင်းလောက်တော့လည်းပဲဒီအလေးချင်းကလည်းလောက်လိုက်ရင်တော့မရတာလူတို့ပြောပါတော့เนาะရတာပေါ့အဲ့ဒီလေးချင်းရသွားပြီလို့ဆိုရင်လူကမတိုးတက်နိုင်တော့ဘာဖြစ်လို့မတိုးတက်နိုင်တာလို့ဆိုရင်ဒါကောင်းတာကိုကောင်းတယ်လို့သိမှာမကောင်းတာကိုမကောင်းဘူးလို့သိမှာဘို့လို့ဆိုတော့သူကအဲ့ဒီအသိနဲ့တံပိုးဖြတ်တာပေါ့เนาะတင်ပါဗျာအဲ့ဒီတံပိုးဖြတ်မှာဒီကောင်းတယ်ဆိုတဲ့ဟာကိုသိပြီးပြီးလိုက်ပါလူကလည်းကောင်းတာဖြစ်လာပါဦးအဲ့လိုဆိုတော့ကောင်းတယ်ဆိုတာလည်းမသိဘူးချိုးတယ်ဆိုတာလည်းမသိဘူးလို့ဆိုရှင်သူ့အနေနဲ့ဘာခံစားချက်မှမဖြစ်ဘူးဘာခံစားချက်မှမဖြစ်ဘူးဆိုရင်တော့လူမှာစိတ်ကကြွတာခံစားချက်ကနေပြီးတော့ကိုယ်ပဲဖြစ်စီတာဟုတ်နော်ခံစားချက်ကနေပြီးတော့သူ့စိတ်ကကိုကြွစီတာအဲ့လိုဆိုတော့သူကစိတ်ကလည်းကြွတယ်အဲ့
ဲ့ဒီခါကျတော့လေလူကလည်းပဲစိတ်ထမကြွတော့လေဟုတ်တုတ်တုတ်ပဲသူသိတည်ငြိမ်တာပဲနဲ့တော့ပြောရတာပေါ့เนาะသိတည်ငြိမ်တာပဲလို့ပြောရမှာမတူတတ်တော့ဘူးတမပါဗျာအဲသူကနေပြီးတော့အာဒါလေးလွတ်လိုက်သူတော့ဖြစ်မှာလူဖြစ်ရင်တော့ဒီလိုခံစားရမှာဆိုတဲ့ဟာမျိုးလေးနဲ့တကွာလို့ရှိသည်မလူတွေကြည့်လိုက်လို့ရှင်ပဲပဲခံစားချက်ကိုလက်ခံထားကြပါလေဗျာเนาะတမပါဗျာခံစားချက်လက်ခံထားပြီးမလို့လည်းပဲခံစားချက်အမှန်ကိုသိဖို့ရကြတော့လေသိမလွယ်ဘူးအဲသိမလွယ်တဲ့အခါကျတော့လက်ကင်ကလည်းထားတယ်လို့ဆိုတဲ့အခါကျတော့အစွဲနဲ့ပဲထားကြတာဒီအစွဲနဲ့ပဲထားတဲ့အခါကျတော့ဒါပထမတစ်စုံနဲ့သွားရောအဒုတိယတစ်စုံနဲ့ကျတော့ကဲအစွဲနဲ့လက်ကင်ထားနေပါတော့ငါတို့ဟာတော့ဖြစ်ဒီဟာကိုဒီခံစားချက်ဆိုတာလေးကိုမရှိအောင်ပဲသူရှုပလိုက်တော့ပဲဆိုတော့တရားထုတ်ကြတဲ့သူတွေယူပါနဲ့အိုင်ပါလို့ခေါ်တာပေါ့နော်အဲဒီပြပါစကားနဲ့ပြောရင်နော်တရားထုတ်တဲ့သူပန်းစမြတိုင်းဟာလည်းပဲယူပါကိုလှုပ်တယ်အိုင်ပါကိုလှုပ်တယ်ဟုတ်တော့မှာနော်ယူပါလှုပ်တယ်လို့ဆိုတာကအလှမ်းတယ်ကြွတယ်ခြားတယ်နဲ့လှုပ်နေယူပါပဲအထိုင်နေထားတယ်အကွေးနေဆနေနဲ့ဆိုရင်ရုပ်တည်းရဲ့လှုပ်ရှားချက်တွေကိုသူရှုတာပါမို့လားတမန်အယူပါတွေပဲအဲ့လိုမျိုးနဲ့ယူပါတွေပြီးသွားပြီဆိုလို့ရှိရင်တော့အာယူပါတွေဟိုတွေးလိုက်ဒီတွေးလိုက်ဟိုခေါ်လိုက်ဒီခေါ်လိုက်အဲ့လိုမျိုးလို့ဆိုရင်တော့အာယူပါတွေပေါ့သူတို့တွေကအခုဖြစ်ပြက်နေတဲ့ဟာတွေပဲဆိုပြီးလှုပ်လိုက်တဲ့အခါကျတော့ဟောအာယူပါတွေဖြစ်သွားအဲ့တော့အာယူပါရောက်လို့ရှိရင်လည်းပဲလူကတော့ဘီလူကဘောင်းကျင်ကဘာကြီးပဲဖြစ်နေနေသူမတုံ့ဟုတ်တော့ဘူးအဲ့ခါကျရင်တော့သူတိတ်ကိုတည်ငြိမ်နေတယ်သူအောင်းဝေးတာပေါ့နော်အဲ့ဒီဟာမျိုးကလည်းဖြစ်နိုင်ခဲတဲ့လှုပ်ချင်နိုင်ခဲကြတယ်လုံးချင်ကြဘူးဆိုတဲ့အခါကျတော့မဖြစ်ကြဘူးလို့ဆိုတော့သူဖြစ်သွားပြီဆိုရင်တော့သူတော့ဟုတ်ပြီဆိုပြီးတော့လှုပ်တော့တာပေါ့နော်အဲအဲ့လိုဖြစ်တဲ့အတွက်ဒီယူပါနဲ့အာယူပါတဲ့နည်းနည်းကြတာပဲဆန်းတရားထုတ်တယ်ဆိုတာပထမဟာထဲမှာတော့ကာမအထဲမှာပဲကာမမကောင်းတာရယ်လုံးချင်လုံးပဲကိုလိုချင်တဲ့အတွက်ဒီချမ်းသာကိုအာချမ်းသာအစွဲဘူးပေါ့နော်ကျန်တာအစွဲမျိုးကိုကိုယ်စီမှာရကျင်တာဘသူချမ်းသာတယ်လို့ငါချမ်းသာကျင်တာငါဘယ်တော့ချမ်းသာတယ်လို့ခုဒီမှာလည်းချမ်းသာကျင်တာဘယ်တော့တခါတည်းရုပ်ရှင်ကြည့်ရတာကောင်းလိုက်တာချမ်းသာလိုက်တာအဲရုပ်ရှင်မျိုးငါကြည့်ကျင်တယ်ဟောအဲလိုမျိုးလို့ဖြစ်တာမဟုတ်လားအဲ့ဒီတဲ့ကောင်းတဲ့ရုပ်ရှင်မျိုးကြည့်ကျင်တယ်ဘယ်တော့ဘယ်စားစားမျိုးငါစားခဲ့ရတာကောင်းလိုက်တာအဲ့လိုမျိုးငါအဝါစားပြီးကျင်တယ်ဖြစ်ကြတာနော်ဒါအစွဲပဲဗျာနော်အဲ့လိုမျိုးကြတော့ဒါတော့ဖြင့်ဒါအဲ့အစွဲကိုမိပြီးတယ်လားတရားသဖြင့်လို့ရနည်းနည်းတဲ့ဒီတစ်ဖက်သူတွေနဲ့မျှတာအောင်ပေါ့နော်အဲ့လိုလုပ်လို့ရှင်တော့လဲကောင်းနည်းနည်းတော်သေးတယ်လို့ပြောကြတယ်နော်မတရားကိုလုပ်ရှင်လဲလုပ်ပလိုက်ကြတာနော်အဲ့မတရားကိုလုပ်ရင်လည်းပဲဒါတော့မကောင်းဘူးပြောကြတယ်နော်အဲ့မကောင်းတဲ့ကံလားအလုပ်လားကောင်းတဲ့အလုပ်လားဒီလိုပြောအဲ့လုံးလုံးတယ်ဆိုတော့လည်းဘာလုံးလုံးအပြောရဲ့အပြုရဲ့အနေရဲ့ဒါနဲ့ပဲမဟုတ်လားလုံးတယ်သာပြောရတာတကယ်ကျတော့အပြောပြုနေတယ်ပဲအခုစစ်တိုက်နေကြတယ်ဟုတ်နော်အပြောပြုနေနေပါတာပဲနော်အပြုတွေလည်းပါတာပဲနော်တရတ်တွေကပြီးပြည့်နေကြပြီဆိုတော့အပြုတွေဖြစ်ပြီပေါ့နော်ဘယ်ချီတက်กว่าဘယ်နောက်ဆုတ်กว่าနဲ့အမိတ်နေပြီးနေကြဆိုတော့ပြောတွေအပြုတွေပြောတွေပေါ့နော်အဲသူတို့ရဲ့ဒါကအနေထားဟန်ပါနေဘူးခါရဲသူတို့မျက်နှာတွေပေါ်ပြနေတာလို့ဆိုရတယ်ဗျာဒါကတော့နေပြီပေါ့နော်အဲ့တော့လူမှာပြောအပြုအနေပြန်လှုပ်ရှားတာလည်းမရှိဘူးဗျာနော်အဲ့လိုဆိုတော့အဲ့ဒီအပြောအပြုအနေတွေကိုအလွယ်လွယ်အချော်ချော်ဖြစ်သွားပြီလို့ဆိုရင်အဲ့ဒါကံလို့ပြောတာပဲနော်တော်တော့ကိုစိုးစိုးဝါးဝါသူများဟာသူများလူများတွေလှုပ်ထားလို့ရှိနေတဲ့ပစ္စည်းလည်းပဲကိုယ်လုံးမှာပြင်းတဲ့ခါကျတော့ယူလိုက်กว่าတော့လှုပ်လိုက်กว่าဟောဒါဆိုရင်တော့လူများမကြည်နှက်တဲ့လူများမခံနိုင်တဲ့ဟာကိုလှုပ်ပြီလို့ဆိုရင်တော့မကောင်းဘူးလို့ပြောရတာပေါ့နော်တမပါဗျာ။ငါကိုလှုပ်ထားတဲ့ဟာပဲကဲဒါငါလှုပ်ထားလို့မှပိုးနေတာပဲ။ငါစားလို့လည်းပဲဒါပိုးနေတာပဲဝတ်လို့လည်းပိုးနေတာပဲ။အဲ့လိုဆိုတော့ငါလူများကိုသွားပေးမယ်။ဘာဖြစ်လို့ပေးမှလဲလို့ဆိုရင်တော့အဲတော့လည်းပဲခုပေးလို့ကုန်တာထဲပို့ဖို့မူကြီးရဖို့ရတဲ့သူပေးတာတော့တမပါဗျာတော့ဘွားမှာရမှာအဲ
အဲ့လိုပေါ့လေဟိုတော့ခုလူဖြစ်နေဆိုရင်တော့ထက်မှဆိုရင်တော့ဓာတ်ပြည့်ရှိမှာတဲ့သူတို့လူတည်တာပေါ့နော်ဟောအဲ့ဒီနတ်ဖြစ်ပြီလို့ဆိုရင်တော့လူလိုဘာမှသိလို့မနေရပဲနဲ့သူကဇာယီတွေရောဝိယီတွေရောနေယီတွေရောပြည့်စုံတာပေါ့ဟောအဲ့လိုဆိုရင်တော့ငါခုလိုမျိုးလို့ပေးထိုင်ယူနိုင်ရင်အဲ့ဒီရောက်မှာတဲ့ဆိုတော့ဒါဆိုရင်လည်းပဲသူကလည်းပဲအစွဲနေပဲပေါ့လားဘာစွဲလို့နေတော့ခံစားချက်ကောင်းဆိုလဲပေါ့နော်ကံကြက်ကောင်းကိုလူချင်ရနေပြီးတော့အဲကိုလုတ်ထားတဲ့ပစ္စည်းလေသူများပေးတာပဲเนาะသူများပေးတယ်ဆိုတာတကယ်လူများပေးထိုက်နေလို့ပေးရတာဆိုတော့လေကောင်းပါတယ်ပေးထိုက်နေလို့ပေးတယ်ဆိုတာကသူကအတော်ကြီးကိုနေမကောင်းဖြစ်နေတယ်အဲကိုကနေပြီးတော့သူ့ကိုနင်းတဲ့ဘဝကလေးလောက်ကိုနေလိုက်တယ်ဆိုတော့ဆီလေးဝါလေးနဲ့တက်လိုက်တယ်ဆိုတော့ပါပဲသူတော့ဖြစ်ပြန်ပြီးတော့အသက်ရှင်လာမှာပေါ့เนาะအသက်ရှင်လာရင်သူလည်းလောက်ထိုက်လုံးလုံးပါပဲเนาะလုံးလုံးပြီလို့ဆိုရင်တော့ဒါဆိုတော့ကိုယ်ကော်လော်ရီလည်းရဟုတ်ပါတော့အဲကိုယ်လူသားကိုအကျိုးပြုနိုင်တဲ့လူသားတယောက်လည်းပဲရော့သွားတာပေါ့နော်ကောင်းတာပေါ့လို့ပြောမှာပေါ့နော်အဲ့လိုမျိုးလို့ပေးတာရဲ့လို့ပုံပဲနဲ့ကို့အတွက်ပေးတာလည်းရှိသေးတာပေါ့လားရှိတယ်ဗျာအဲကို့အတွက်ပေးတယ်ဆိုတာဘယ်လိုပေးတာဆိုကိုယ့်ရဲ့ချမ်းသာဆွဲပဲနော်တယ်ပါချမ်းသာဆွဲနေပေးတာချမ်းသာဆွဲနေပြီးတာဖြစ်တဲ့အတွက်ကတော့ဒါကတော့ကာမဘီလို့ပြောရတာပေါ့မကောင်းဘူးကော။ဒါကအကုသိုလ်ကလည်းကာမအကုသိုလ်ကလည်းကာမပဲပေါ့နော်။အကုသိုလ်နဲ့ကုသိုလ်နဲ့ကကာမချမ်းသာဆွဲနေပြီးတာတွေကကာမတွေ။ချမ်းသာဆွဲနေချမ်းသာဆွဲအမြင်နဲ့အပြောတွေအပြုတွေအနေတွေလောက်တာတွေကကာမတွေ။အဲ့လိုနဲ့ချမ်းသာမဲ့အမြင်နဲ့လောက်တာတွေကြတဲ့အခါကျတော့ချမ်းသာမဲ့အမြင်နဲ့အပြောလဲပြောတယ်အပြူလဲပြူတယ်အနေနဲ့နေတယ်လို့ဆိုတဲ့အခါကျတော့အဲ့ဒါကဘာဖြစ်လို့ဖြစ်တော့ယူဘနဲ့အာယူဘလို့ပြောရမှာเนาะတမန်ပါဗျာအဲ့တော့ကာမရဲ့ယူဘရဲ့အာယူဘရဲ့ဒီသုံးခုကဒီဘုံသုံးပါးပေါ့เนาะတမန်ကာမလည်းကာမဘုံယူဘလည်းယူဘဘုံအာယူဘလည်းအာယူဘဘုံဘုံဆိုလို့ဘုံဆိုတာဘာလို့ဖြစ်တော့ဘုံဆိုတာလည်းဘုံမှာစကားမဟုတ်ဘူးเนาะတမန်ပါဗျာဘာစကားမဟုတ်တော့သိကြည့်မသိတာဘူးလို့ပြောကြဆိုเนาะသာပါပါလေးသာတကယ်တော့ဘုံစားဘူမိကိုပြောတာပါတယ်မှန်ပါဘူမိဆိုတာတည်နေတဲ့နေရာတမှန်ပြောတာပါပဲเนาะတမှန်အဲ့လိုပဲကာမအကုသိုလ်သမားတွေနေတဲ့နေရာကိုကာမဘုံတကယ်နေတကယ်နေရာကြီးကိုပြောတာမဟုတ်ဘူးသူတို့ရဲ့အစုဝေသူတို့ရဲ့အလွှာကိုပြောတာပါပဲเนาะအဲကာမကုသိုလ်သမားတွေနေတဲ့နေရာကိုတော့အဲကာမကုသိုလ်ဘုံဟုတ်လားเนาะအဲယူဘသမားတွေနေတဲ့နေရာကတော့ယူဘဘုံအယူဘသမားတွေနေတဲ့နေရာကျတော့အယူဘဘုံလို့ပြောတာပါဗျာနော်အဲအဲ့လိုမျိုးလို့သူကဒီဘုံတွေပဲလို့သူပြောပါတယ်တကယ်တော့သူရှိနေရလားလို့ထင်တော့နေရာတနေရာကတော့တကယ်ရှိနေမှာမဟုတ်ဘူးတင်စားချက်ပဲပေါ့နော်နေရာတနေရာရှိနေမှာမဟုတ်ဘူးသူဖြစ်နေတဲ့အလွှာကိုဘုံလို့ပြောလိုက်တယ်သဘောပါပဲလေနော်အဲလို့ဆိုတော့ဒါကာမယူပါအယူပါအဲ့ဒါလေကုန်းလုံးဒုက္ခတွေညားတာကြီးတယ်ပဲဒုက္ခမရှိတာဒုက္ခမဖြစ်တာလို့မရှိဘူးကာမကံတွေလို့အကုသိုလ်ကံတွေလို့သူလည်းပဲအဲ့ဒီကာမအကုသိုလ်ကံလို့ရတာကိုလည်းစွဲတာဟုတ်အဲစွဲတဲ့အခါကျတော့အဲ့ဒီအကုသိုလ်ကံကနေပြီးတော့သူ့ကိုဘာဖြစ်စေလဲလို့ဆိုလို့ရှိရင်သူ့ကိုဇက်ဝင်စေတယ်အဲဇက်ဝင်စေတယ်လို့ဆိုလို့ရှိရင်ဇက်ဝင်တဲ့အတွက်သူအဲ့ဒီဇောက်ဝဲနေတဲ့ဟာကိုသူကလမ်းနေဟာပဲတကယ်တော့အဲ့ဒီဇောက်ဝဲနေတဲ့ဟာကိုပဲပြောမှဆိုရင်တော့အစွဲလို့ပြောပါမှာနော်တကယ်တော့လှုပ်လှုပ်ပြီးသွားပြီလှုပ်လှုပ်ပြီးသွားရဲ့ပြီးလိုက်ပါလားဆိုပြီးပြီရနော်လှုပ်လှုပ်ပြီးသွားပြီဆိုလုံတုံးကကောင်းခဲ့တဲ့ဟာဆိုရင်လည်းအာမမေ့နိုင်ဘူးဟာတော့ဒီဆောင်ကဟုတ်တော့နော်အဲ့လုံတုံးကစိုးခဲ့တဲ့ဟာဆိုရင်လည်းအာမမေ့နိုင်ဘူးဒီဆိုးရပါတော့အဲ့လိုနဲ့ခံစားချက်ကိုမမေ့နိုင်ဖြစ်ပြီးတော့ဟုတ်တော့အစွဲနဲ့ဒါကိုမကောင်းတဲ့ဟာဆိုရင်တော့လေသူ့ကိုမကောင်းတာနဲ့တုံ့ပြန်မယ်လက်စားချေမယ်ပေါ့နော်ကောင်းတာဆိုရင်လည်းအဲ့ကောင်းတာရအောင်လုပ်မယ်လေအဆက်ပြီးတော့လုပ်တော့တာဗျာလုပ်ပြီဆိုရင်ချာချာလဲတော့တာပေါ့နော်ဒီဘုံကိုချာချာလဲတာပေါ့နော်အဲ့လိုဆိုတဲ့အခါကျတော့ကာမလည်းပဲချာချာလဲတာပဲဒီဒုက္ခလည်းပါနော်တမန်ပါဗျာအယူဘနဲ့အာယူဘလည်းပဲသူကလည်းပဲချာချာလဲတာပဲနော်အဲ့လိုဖြစ်တဲ့အတွက်ယူဘဘုံအာယူဘဘုံဆိုတာလည်းချာချာလဲတာပဲလို့ဆိုရတာကြာအဲ့လို
ချာချာလေတဲ့ဖြစ်ရကိုတန်တရာလို့ပြောတော့ပါเนาะတန်ပါဗျာတန်တရာဆိုတာဗန္ဓဝိဒံအနိဖိဒံလို့ပြောတာပြောတန်တရာဆိုတာပြီးလွှားတာပဲเนาะဩပြီးလွှားတယ်ဆိုတာဘယ်လိုပြီးတာလဲဆိုတော့ခုဒါလုတ်တယ်နောက်တစ်ခါလည်းဒါလုတ်မယ်ပြီးနောက်တစ်ခါလည်းဒါလုတ်မယ်ကြာလီမြန်လာလေကြာလီမြန်လာလေပေါ့နော်လေပတ်တာပေါ့နော်အဲအဲ့ဒါကိုတန်တရာပြောတာအဲ့တန်တရာကိုလည်းပဲဘိုးတို့ရဲ့ဖခင်ပဲသိကြတာဗျာနော်ဘုရားရင်ကတန်တရာဆိုတဲ့စကားအသုံးလုံးမရှိဘူးလားဆိုရှိတယ်အဲရှိပြီမလို့သူတို့ကဘယ်လိုပြောတော့ဆိုတော့သူတို့ရဲ့အမြင်ကမှားနေတယ်အမြင်ကဘယ်လိုမှားနေတယ်လဲလို့ဆိုတဲ့အခါကျတော့တို့ဒီဘဝကိုလာအခုဖြစ်လူဖြစ်နေတာကိုလည်းကဘိုးဘဝကနေလာခဲ့လူဖြစ်နေတာအဲ့လိုပေါ့အဲ့ဒီဟိုဘက်ဘဝဟောဒါပြည့်သူမသိခင်တော့သူဟိုဘက်ဘဝဖြစ်နေတာဘာဖြစ်လို့ဖြစ်နေလဲဆိုရင်တော့တိဟိုဘက်ဘဝနေလာခဲ့လို့ဘယ်လိုမဟုတ်လဲဗျာနော်မှန်ပါဗျာအဲ့တော့ငါတို့ကအခုဒီမှာဖြစ်နေပြီမလို့လေဒီကနေပြီးတော့လည်းငါတို့မသိဘူးဖြစ်မှာမဟုတ်ဘူးသိပါပဲဗောနော်မှန်ပါတို့တည်ရဲ့ပြီးပြီလားဒီကနေပြတ်သွားပြီလားဒီလည်းမပြတ်ဘူးဗျာနော်နောက်ဘဝသွားအောင်ပါအဲ့လိုမျိုးလို့အာဒီလူကပြီးနေတာဗောနော်တို့မြင်နေမှာဝဲဝါနေဒီဘက်လာဒီဘက်ဝါနေဟိုနောက်ဘွားကိုသွားအဲ့နောက်ဘွားတည်တဲ့ခါကျတော့ဒီတဲ့နောက်ဘွားကိုသွားမဆုံးနိုင်အောင်အဲ့တဲ့ထဲမှာသွားတာကလည်းပဲအမြဲတမ်းဒီပုံစံကြီးတဲ့ပုံပဲနဲ့အနေမြင်တယ်လည်းမျိုးမျိုးရှိမှာပေါ့နော်အဲ့သူအခုရနေတဲ့ဘွားထက်နေသွားတာလေနေသွားတဲ့ဘွားရတာလေဖြစ်မယ်အခုရနေတဲ့ဘွားထက်မြင့်သွားတဲ့ဘွားလည်းရှိမယ်ဟောနေနေအနေအမြင်ရတော့မျိုးမျိုးနဲ့တန်တရာထဲမှာလဲနေချရတယ်လို့သူတို့သိတာမဟုတ်လားเนาะအဲ့ဒါတော့ဘုဒ္ဓဘာသာမှန်ရင်ဘယ်သူမှအဲ့လိုမသိဘူးလို့ဖြေဦးရเนาะဘုန်းတော်လည်းအဲ့လိုသိခဲ့တာပဲเนาะအဲကိုအနေဘဝလားလားလည်းမသိအမြင်ဘဝလားလားလည်းမသိကိုဒီတည်လို့ရှင်တရားတည်လို့ရှင်တော့じゃနေဘဝထဲစီကုခတ်သွားလာရမလားလည်းမသိအမြင်ဘဝထဲစီကိုကုခတ်သွားလာရမလားလည်းမသိเนาะဟုတ်လားသွားခြင်းတာကတော့အနေဘဝကိုသွားခြင်းမြေဘွားကိုသွားချင်တာဆိုတဲ့ခါကျတော့အင်းဒီသွားလို့အနေဘွားကိုသွားရင်တော့ဟာမကြဘူးဆိုတဲ့သဘောမျိုးနဲ့ဒီကနေပြီးတော့အကုသိုလ်တွေလုပ်ကြရတာလေတမန်ပါဗျာအကုသိုလ်တွေလုပ်ရင်ကနေမှအကုသိုလ်တွေလုပ်နေဖို့နဲ့လည်းပြူဟာအဲနောက်လည်းပဲတခြားဆက်ပြေအောင်မှာလို့ဆိုရတယ်ဗျာဒီဘွားပြတ်သွားအောင်ကိုကိုဘယ်လိုလုပ်မှာ깟ပါဆိုတဲ့သဘောမျိုးနဲ့ပေါ့နော်တမန်ဒီဘွားပြတ်သွားအောင်ကိုဘယ်လိုလုပ်မှာ깟ပါဆိုတော့ဒါဒုတိယအဆုံးကိုချင်းတော့အခန်းစားချက်မှမရှိနေဆိုတာမျိုးပေါ့နော်တမန်ပါဗျာအခုဘုန်းတို့သိနေရတဲ့အိန္ဒိယမှာရှိတဲ့ဂျိန်းဆိုတဲ့ဘုန်းကြီးတွေပေါ့နော်တမန်ပါဗျာအဲ့ဒီဘုန်းကြီးလည်းပဲဘုန်းတို့ဖျားလို့ပဲသူလည်းပဲဟိန္ဒူဘာသာပဲတစ်ချိန်ကယုဒဘုရားဖျားလည်းပဲတစ်ချိန်ကတော့ဟိန္ဒူဘာသာပါပဲတန်တရာလို့ဆိုတာဟိန္ဒူဘာသာခင်ထားတဲ့လမ်းကြောင်းတမန်အဲ့ဒီတန်တရာကိုဂျိန်းကဘယ်လိုဖောက်လိုက်တယ်လို့ဆိုတော့ဒီတန်တရာကိုဟိန္ဒူကနေပြီးလုံမြောက်အောင်ไอ้ดูอ่ะတော့ไอ้ตันเตียကိုတော့မဖောက်ဘူးไอ้ตันเตียထဲမှာအမြင့်ထက်အမြင့်အမြင့်ထက်အမြင့်အမြင့်ဆုံးနေရာကိုရောက်သူ့အလုပ်လုပ်နိုင်ပြီဆိုရင်ไอ้ตันเตียကိုစပေးလိုက်တဲ့ဗိမာကိုလည်းတော့ပေါင်းလိုက်တာလို့ပြောတယ်ဗိမာကိုလည်းတော့ပေါင်းလိုက်တော့ตันเตียจွတ်သွားပြီဟောသူဒီလိုပြောတယ်ဗျာတော့လဲတော့ဘောเนาะဒီตันเตียရဲ့ဒီလူတွေလဲနေရတာကိုကဗိမာနေပြီးတော့သူ့ကိုရဲ့အတ္တမတစ်ခုကိုနောက်ပြီးလာလောကရထုတ်ပြလိုက်တာပြောတာ။အဲဒီမှာဆင်းလိုက်တာပေါ့နော်။အဲဒီအတ္တမလေးကနေပြီးတော့ခြင်ကောင်းလေးဖြစ်ဖြစ်ပဲ၊ယင်ကောင်းလေးဖြစ်ဖြစ်ပဲ၊ဘဝကောင်းလေးဖြစ်ဖြစ်ပဲ၊ဤမြောင်ကောင်းလေးဖြစ်ဖြစ်ပဲ၊ခွေးကောင်းဖြစ်ဖြစ်ပဲ၊နွားကောင်းဖြစ်ဖြစ်ပဲ၊လူကောင်းတွေရောနတ်ကောင်းတွေရောဟောဖြစ်ခြင်းလည်းဖြစ်မယ်ပေါ့နော်။ဆင်းပါ။သူ့လုတ်တယ်လည်းဖြစ်မှားတယ်အဲ့ဒါပဲ။ကဲအဲ့လိုအမြင်လောကအမြင်ကိုအဲ့လိုပြတာဗျာနော်။ဆင်းပါဗျာ။လောကအမြင်ဆိုတာအဲလောကကြီးရဲ့ရှိနေတဲ့အနေထားကိုအဲအတိနဲ့မြင်တာကိုလောကအမြင်လို့ခေါ်တာပေါ့နော်တမန်တကယ်ကြတော့တကယ်ပဲရှိနေတာလားဆိုတကယ်တော့ရှိနေတာမဟုတ်ဘူးတကယ်ရှိနေတာမဟုတ်ဘူးမလို့လေသူကအဲ့လိုမျိုးလို့မြင်တယ်လို့ဆိုတယ်အဲ့ဒီမြင်တာမဟုတ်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 အဲ့လိုမြင်နေတာဒီပဲလေအဲသူအတိထဲမှာမြင်နေတော့ဒါသူ့အတိထဲဟာလောကပဲပေါ့နော်တမန်အဲဟိန္ဒူကအဲလောကကိုခင်းတာအဲလူဆိုတာကဗိမာကြီးကနေပြီးတော့သူ့ကိုယ်ရဲ့အတ္တမလေးကိုထုတ်ပြီးလွတ်လိုက်တယ်အဲလွတ်လိုက်တဲ့အခါကျတော့သူ့ကိုယ်ရဲ့နေပြီးတော့အဲဗိမက်ကိုရောက်သွားတဲ့ခါကျ
ဒီကောင်လေးကသူ့ဘာသာသူလှုပ်ရှားလာပြီလှုပ်ရှားတဲ့အခါကျတော့ဘုကဟုတ်ကအကုသိုလ်နဲ့လည်းလှုပ်ရှားခြင်းလှုပ်ရှားမယ်ဟိုဟာကလေးဖြစ်တဲ့ကုသိုလ်နဲ့လည်းလှုပ်ရှားရလှုပ်ရှားမယ်ဟောအကုသိုလ်နဲ့လှုပ်ရှားပြီဆိုရင်သူအဲ့ဒီဘဝသေးပြီဆိုရင်နောက်ဘဝကျပြီးတဲ့ရုပ်တွေကွာသူရပါအကုသိုလ်နဲ့လှုပ်ရှားမယ်ဆိုရင်တော့သူလှုပ်ရှားချက်ကဟောတိတဲ့ကောင်းတဲ့ဘဝလေးရပါမယ်။သူကအဲ့ဒီလိုမျိုးလို့အိန္ဒုကလောကကိုမြင်ပြတာ။နော်။အိန္ဒုကလောကကိုမြင်ပြတော့ဘုန်းတော်လည်းဟိန္ဒူဘာသာရဲ့လက်ကျတွေပြောတာပေါ့။အတန်တန်ထွက်ပါတယ်ဗျာ။ဘာလို့ရပါတယ်ပြောရအောင်။ညာ။ကြာလို့ပြောခွင့်။ဘူရေရပါတယ်။ရှင်းထားလိုက်တာ။ဟုတ်ဒီကွာလေ။အဲ့အတန်ထွက်နေနော်တခါချက်ခိုင်းမှလားအဲ့လိုဆိုရဲခါကြတော့ဟိန္ဒူကနေပြီးလောကကိုမြင်ပြတာရာအဲ့ဟိန္ဒူဘာသာနဲ့ဆက်နွယ်တဲ့လူတွေအကုန်လုံးစီကိုရောက်ပြီးနေနေဆိုတော့ယုတ်တို့တူတူကလည်းဟိန္ဒူနဲ့မျိုးတော်တယ်လို့ပြောရမှာလို့ပဲပေါ့နော်တမပါဗျာယုတ်တို့ဗျာဟိန္ဒူနဲ့မျိုးတော်တယ်ဟိန္ဒူဘာသာရဲ့ထိတ်တန်းကျင်းစဉ်6ကျမ်းနဲ့ဟာထိတ်ဆုံးကြတဲ့ကျင်းစဉ်တစ်ကျမ်းဆိုလို့ရှိရင်ကျွတ်တော့ဗုဒ္ဓစာပြီးတော့ဖြစ်မဲ့နေရာရဲ့ဒီယတိကြီးပေါ့နော်တမန်အဲ့ဒီယတိကြီးရေးခဲ့တာလို့သိရတယ်ဗျဟုတ်တယ်ကပိလာဆိုတဲ့ယတိကြီးပေါ့နော်အဲ့ဒီကပိလာယတိကြီးရဲ့ရေးခဲ့တာဆိုတော့ခုကအဲ့ဒီကြားကတကယ်လို့ဟိန္ဒူရဲ့ထိတ်ဆုံးကြမယ်တင်ခရကျမ်းဆိုပြီးတော့နော်တမန်အဲ့လို့ဆိုတော့ညို့တော့လည်းဟိန္ဒူဘာသာအနွယ်ဝင်နေလို့ပြောကြတယ်ပေါ့နော်တကယ်လို့ညို့တို့အိန္ဒိယထဲမှာဟိန္ဒူဘာသာနဲ့မဆက်ဘူးအိန္ဒိယမဟုတ်ဘူးလို့ဆိုရင်ဟိုဘနာအာရိဗျာထဲစီရောက်တဲ့ခါကျတော့သူတို့ကအဲ့လိုမျိုးလိုဘဝတွေကိုဟိုမြမားဖန်ဆင်းလိုက်တယ်လို့လည်းသူတို့မယူဆဘူးအဲ့လိုလောကအမြင်မျိုးလောကကိုမြင်တဲ့အမြင်မျိုးသူတို့ကမရှိဘူးသူကတော့ဘုရားသခင်ကနေပြီးတော့ဖန်ဆင်းလိုက်တယ်လို့သူကစမြင်လိုက်တယ်ဗျာနော်တမန်ပါဗျာအဲဘုရားသခင်ကစမြင်လိုက်တယ်ဆိုတော့သူတို့ကလည်းတူတော့တူပါတယ်နော်တူတော့တူတယ်ဆိုတော့ဘုရားသခင်ကပထမဆုံးစဖန်ဆင်းလိုက်တာဆိုရင်တော့လူ၂ယောက်ယောက်ျား၁ယောက်မိန်းမ၁ယောက်ကိုဖန်ဆင်းလိုက်တယ်ဆိုတာနော်တမန်ပါဗျာအာထာနဲ့ဧဝဆိုတော့ဒါကကိုကဘယ်တော့မှမကြသေးတယ်လို့လို့ပဲနော်တမန်အာထာနဲ့ဧဝဆိုတာဥယျာဉ်ထဲမှာသူတို့ထားထားတယ်အဲလိုပေါ့နော်တမန်သူတို့ကိုသူပြောတဲ့အတိုင်းနေသူပြောတဲ့အတိုင်းနေတာနေလို့ရင်တော့တခါခါမယ်သူပြောတဲ့အတိုင်းကလည်းသူတို့ကလုံပြီးကြတယ်နဲ့သူပါတယ်လုံပြီးကြတဲ့ခါကျဒီလူပြည့်ရှိတယ်ဆိုတော့တခါတော့ဆိုရဲရနော်တမန်ပါဒါကခရိယနုရဲ့လောကအမြင်တမန်ပါဒီလူလောကကြီးပဲလို့ဖြစ်နေတာဆိုတဲ့ဟာမျိုးမြင်ပြတဲ့အမြင်ကိုလောကကြီးပြောတာပေါ့တမန်ခရိယရဲ့လောကအမြင်နောက်မွတ်စလင်ကြတော့လည်းအဲ့လိုမျိုးကနေပြီးတော့နှွယ်ပြီးထွက်လာတဲ့ဟာပဲလို့ဆိုတော့ရာမုစလင်ရဲ့လောကအမြင်လေဒီလိုပဲเนาะတမန်ပါဗျာအဲ့တော့ဟိန္ဒူရဲ့လောကအမြင်မုစလင်ရဲ့လောကအမြင်ခရစ်ယာန်ရဲ့လောကအမြင်ဟောကျွတ်တို့ဗုဒ္ဓရဲ့လောကအမြင်ကြတော့လောဟိန္ဒူရဲ့လောကအမြင်နဲ့နှိုးဝဲနေတာတမန်ပါဗျာအဲ့ဒီဟိန္ဒူရဲ့လောကအမြင်ကိုအာဗုဒ္ဓခေတ်လောက်ကပေါ့နော်2500နေပေါ့2600လောက်ကအခုဘီဟာလို့ဆိုရပြီနေပေါ့နော်အိန္ဒိယထဲမှာဘီဟာရဲ့မြောက်သားဆိုတော့ဥတ္တပရာဒိသဆိုပြီးနေပေါ့နော်ဒီပြည်နယ်နှစ်နယ်ကတကယ်ကြတော့ကျုတို့ဗမာပြည်တဲ့ကိုလူတွေများတဲ့ပုံရှိတယ်ဗျာနော်ဒီနယ်တနယ်တနယ်ကိုကျုတို့ဗမာပြည်တဲ့ပုံများတဲ့ပုံရှိတယ်ဗျာဗမာပြည်ကလူကြီးသား50ကျော်လေးရှိတာအဲဥတ္တပရာဒိသတို့ဘာလို့ဆိုရင်ကိုသူကလူကြီးกว่าအဲ့လောက်ရှိတဲ့ပုံရှိတယ်ဗျာလူပြည်နယ်လေးတနယ်อ่ะပေါ့နော်အဲ့လိုပြည်နယ်မျိုးအများကြီးရှိတာအိန္ဒိယမှာလည်းပေါ့နော်အများကြီးရှိပြီပဲအဲ့ဒီနဲ့နဲ့ရတော့အမွဲလည်းအမွဲဆုံးဖြစ်နေတယ်လို့ကြားတယ်ဗျာနော်ဝဲတယ်တို့ကလည်းအယူဆတွေလည်းများတာပေါ့နော်အဲတို့ကလည်းတခါတည်းဖောက်လိုက်တာဟိန္ဒူဘာသာရဲ့ဟိန္ဒူဘာသာရဲ့ရိုးရာအမြင်ကိုဘယ်လိုဖောက်လိုက်လဲလို့ဆိုတဲ့အခါကျတော့ဟိန္ဒူဘာသာကယမနဆိုတဲ့လူစားဟာအမြင်ဆုံးစားအဲနောက်ကျတော့ခတ္တိယလို့ဆိုတဲ့သူကဒုတိယတန်းစားခတ္တိယမင်းမျိုးအုပ်ချုပ်တဲ့သူခတ္တိယသူကလေရီယာတွေပိုက်တယ်ယဝနဆိုတာသဘောတရားတွေပိုက်တယ်အဲနောက်တစ်ခါဝုတ္တဆိုတဲ့သူကြတော့သူကြတော့ဘာလို့လို့ဆိုတဲ့သူကြတော့ဂုံတဲ့မျိုးအတဲ့မျိုးပေါ့ဥပါဒုခုအခုဒါဗာစီလို့ဗာတိတာလို့ဒါဈေးတယ်ပေါ့နော်ဒါအဲ့ဒါကတော့ဝုတ္တမျိုးလို့ပြောတာပေါ့နော်
နောက်သုဒ္ဓလို့ဆိုတဲ့ခါကျလဲလုလဲစာလုစားတဲ့မျိုးပေါ့နော်လဲလုလဲစားဆိုတာအဲလဲလုတလားဟုတ်တယ်မလားနော်အဲကားလုတလားအဲလိုမျိုးလို့ဟောတော့သုဒ္ဓလို့ခေါ်ပေါ့နော်အဲလိုမျိုးလို့အမျိုး၄မျိုးရှိတယ်လို့ဒီကတခါတည်းဘာသာရေးတတ်မှတ်တာဟုတ်အဲတတ်မှတ်တဲ့အခါမှာအဲသူတို့ယမနာကထိတ်ဆုံးอ่ะအဲယမနာအမျိုးဟာစီမံတဲ့အတိုင်းဟုတ်ကြဘုရားခတ္တိယလို့ဆိုတာကဒုတိယပါတော့သူကတော့တိုက်ချင်ရှင်းသွားတိုက်လိုက်ခိုက်ချင်ရှင်းသွားခိုက်လိုက်ဟုတ်လားအဲလိုမျိုးလို့ဆိုတော့အဲ့ဒီခတ္တိယကဒုတိယပါတော့အဲ့ဒီဘီနေနှစ်နေကအိန္ဒိယမှာရှိတဲ့ဘီနေတွေကအဲ့ဘီနေနှစ်နေကအဲ့ဒီဗေမနာကိုနံပါတ်1မထားဘူးအခတ္တိယကပဲနံပါတ်1ဟုတ်ချုပ်တဲ့သူကပဲနံပါတ်1ပဲပေါ့နော်တကယ်တော့သူတို့သဘောတရားရှိတဲ့သူကအဲ့ဒီအုတ်ချုပ်တဲ့သူရဲ့အကြံပေးပဲဖြစ်တော့တယ်ဆိုတာမျိုးလို့ပဲပေါ့နော်ဒါကခုခေတ်ပါတီတစ်ခုရဲ့အဲဥက္ကဋ္ဌနဲ့အဲ့ဒီပါတီကနေပြီးတော့ခံထားတဲ့ကိုကြီးချုပ်တို့လို့ပါလို့အစစ်တပ်တို့လို့ပါလို့ဟာမျိုးတော့ဒါကတော့သူကတော့ဒုတိယပေါ့နော်အဲ့အဲ့လိုမျိုးလို့သူတို့ကလည်းလောကမြင်ဖို့အကြောင်းပြောရတယ်နော်တင်ပါဗျာဒေတူရဲ့လောကမြင်ဖို့ကလည်းပဲအဲ့လိုဆိုတဲ့ခါကျတော့အဲ့ဒါကိုတော်လှန်တော့တာတင်ပါတော်လာတော့အဲ့လိုတိုက်လို့ခိုက်လို့နိုင်တဲ့သူကသူကခတ္တိယတွေကိုအဲ့ခတ္တိယကရှင်ဘီရင်လို့ဘေဝနာတော့ပုံနာလို့ပေါ့အဲ့သူကတော့အဲ့ရှင်ဘီရင်ရဲ့အကြံဉာဏ်တွေပေးရတယ်ရှင်ဘီရင်ကဒါလုတ်ချင်တယ်ဆိုရင်အဲ့ပုံနာကလုတ်တယ်လားမလုတ်တယ်ဘူးလားလို့ဆိုတော့ချက်ပြီးတော့ပြပေးရဘုရားရှင်ဘောသူကတော့အဲ့လိုမျိုးလို့ဖြစ်သွားတယ်အဲ့ဒီဘီနယ်လေးနဲ့နဲ့ဖြစ်တာအဲ့ဘီနယ်နဲ့နဲ့ကအယူဆတွေကတော့ဟေဒူကိုဖောက်ဖောက်ကြတယ်။တင်ပါဘူး။ဟေဒူအယူဆကိုဖောက်တာဘယ်သူကစဖို့ဂျေးပေါ့။ဟောဂျေးကနေပြီးတော့ဘယ်လိုဖောက်တော့ဆိုတော့ဟုတ်ပြီ။တကယ်တော့အဲသူခပောက်တော့ကျင့်လိုက်တဲ့ခါမှာသူကတော့အိုက်ပါကိုပောက်သွားတာဗျာနော်။အိုက်ပါကိုပောက်သွားတဲ့ခါကျတော့ငါတို့အခုဘာမှမခံစားရတော့ဘူး။ဟုတ်ဘူးနော်။အဲဘလောက်ပဲခြူတာစားလည်းမခြူခါရစားလည်းမခါဘူး။ဟုတ်ဘူးနော်။အဲ့လိုကြီးနေဘူးလည်းမဘူးနေအေးလည်းမအေးဘူးသူကအဲ့လိုပဲသူတို့ကမှအုပ်တစ်ထည်လေးတော့မကပ်ဘူးရနော်တင်ပါဗျာအဲ့လိုဆိုတော့သူတို့ကအဲ့ဒီခံစားရတာမျိုးကကြွေးမရှိတော့မခံစားရတော့တာပေါ့နော်တင်ပါအဲ့လိုမခံစားရတော့တဲ့ခါကျတော့သူတို့ကဘာမခံစားရအောင်အစဲကလည်းပဲသူတို့ကိုခံစားမှုမဖြစ်စေအတန်ကလည်းသူတို့ကိုခံစားမှုမဖြစ်စေဘူးအနတ်ကလည်းခံစားမှုမဖြစ်စေဘူးရတာလည်းခံစားမှုအတွေ့အထိလည်းခံစားမှုမဖြစ်စေဘူးညာအဲ့လိုမဖြစ်အောင်ကိုသူတို့လေ့ကျင့်ထားတာလေ့ကျင့်တာအောင်မြင်သွားတဲ့ခါကျအရှင်းနေတာနေနာနေရတာတွေအတွေ့အထိတွေသူတို့ဝေချင်မှရှိတာပေါ့လူတွေလည်းရှိတယ်အဲတခြားအကောင်ပလောင်တွေလည်းရှိတယ်တခြားတစ်ပင်ပမာနေလည်းရှိတယ်ဒါတွေကသူတို့ဘာအောင်ခံစားရသူတို့ဘီလိုပဲသူတို့ကိုမတုံ့လို့စေနိုင်ဘူးဟုတ်ဘူးနော်အဲ့လိုဆိုတော့ဟာသူတို့တော့ပေါက်သွားပြီအဲ့လိုမျိုးလို့အဆုံးအထိရောက်ပြီဖြစ်တဲ့အတွက်သူတို့ကအခုကတည်သွားလို့ရှင်လေဘယ်မှမသွားတော့ဘူးအိမ်ပါရောက်ပြီပေါ့ဗျာပြောလို့ရှင်တော့ကဲသူတို့အဲ့လိုယူဆတာဗျာအဲ့လိုယူဆလို့အကျွတ်တို့ဗုဒ္ဓကလည်းပဲအဲ့ဒီခေတ်နဲ့ခတ်ဆက်စဉ်လေအဲ့ဒါနောက်နားလေးနေနေလေးကြားတယ်ဟုတ်နော်တင်ပါဘုရားအတက်ကလည်းနေနေငယ်တာဆိုတော့အဲ့တော့နောက်ကြားတယ်အဲဗုဒ္ဓကတော့ဘယ်လိုမြင်ပါဘုရားကတော့အဲ့ဒီကုဒ္ဒဂျိမ်းမြင်တယ်ဘာပါမြင်လို့ဆိုတော့ကံဆိုတဲ့အရာကိုလည်းပဲအ내အစ်စ်ပေါ်လိုက်တယ်ဟုတ်တော့တင်ပါကံဆိုတာပြောစုပူပြုလုပ်ပုံနေထိုင်မှုပဲပေါ့နော်တင်ပါအဲ့ဒီကံကိုဒီပြောစုပူပြုလုပ်ပုံနေထိုင်မှုကနေပြီးတော့ယာနေဖြစ်ကြတာဟုတ်နော်တင်ပါဩချစ်ကြခင်ညရဲဆိုရင်လည်းဖြစ်ကြတာဟုတ်ဒီချစ်ကြခင်ညရာနေပဲဖြစ်ကြတာလည်းပဲဖြစ်တာပဲပေါ့လားတင်ပါကိုချစ်ခင်တဲ့အတိုင်းသူကလည်းကိုပြန်ချစ်ခင်မှာကိုချစ်ခင်သားနဲ့တောင်းမှာသူကနေကိုပြန်မချစ်ခင်ဘူးလို့ဆိုလို့ရှိရင်ကိုကဟဲ့ဒါဒီကောင်ကတော့ခါလေကိုပြန်နေသူပဲကပြန်နေသူပဲနေရံပြန်ရံလို့တော့တာပေါ့လားငါသူ့ဆောက်ချောက်တယ်လို့ငါ့ကိုလည်းသူပြန်ဒီဆောက်ချောက်တော့မသိဘူးဆိုတာမျိုးလို့နေပေါ့နော်တင်ပါအဲချစ်ရာနေပြီးဘုံညာတာတင်ပါအဲချစ်တာကချစ်တာတဲ့သုံးတော့တင်ပါချစ်တာကမုန်းတာစီကိုပဲပြန်လဲမုန်းတာလည်းမုန်းတာလေးတွေသုံးသွားပဲ။မိုးကပါများတဲ့ခါကျတော့လေအေးမဟုတ်သေးဘူးဆိုပြီးတော့ဟော
ပြန်ပြီးတော့ချစ်ကြတာဖြစ်တာပေါ့နော်တင်ပါအဲ့တော့မုန်းတာနဲ့ချစ်တာနဲ့တပြန်စီတလဲစီဆက်ဆက်လဲနေတာပေါ့နော်တင်ပါအဲ့အဲ့လိုမျိုးလို့ဆက်ဆက်လဲနေတာကိုအဲတွေ့ရတဲ့အခါကျဒါဘယ်လိုလုပ်များဒီလိုမျိုးလို့မမုန်းကြအောင်လုပ်မလို့မချစ်ကြအောင်လုပ်မလို့ဟောဘုရားနေဘုရားဖြစ်မဲ့သိတတ်တာနေစဉ်းစားတာပေါ့နော်တင်ပါသူတိုင်းပြည်တဲ့အုပ်ချုပ်လုပ်ကိုမရတာလို့ဖြစ်ဒီလိုချစ်တာတွေမုန်းတာတွေချောင်းပဲပေါ့နော်ဒီချစ်တာတွေမုန်းတာတွေကလည်းပဲသူကြိုက်တဲ့အစင်သူမကြိုက်တဲ့အစင်သူကြိုက်တဲ့အတာနေနာနေရတာတွေတွေ့ထီမကြိုက်တဲ့အတာနေနာနေရတာတွေတွေ့ထီဒါတွေပေါ်မှာမှီပြီးတော့သူမကြိုက်တာသူစီရောက်လာရင်သူစိတ်ဆိုးပြီသူကြိုက်တာသူစီရောက်လာလို့ရှိရင်သူစိတ်ကြွလာပြီစိတ်ချလာပြီအဲ့လိုဆိုတော့ဒါတွေဘယ်လိုလုပ်ရမှာတော့ဒီလိုမျိုးတယောက်နဲ့တယောက်စိတ်ဓာတ်တွေပြောင်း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 သွားပြီးတော့ပฏิပက္ခဖြစ်ကြတာတွေဘယ်လိုလုပ်ငြိမ်းမလို့တဲ့ဒါကတော့ရအောင်ရှာပါငါတက်ရှင်းနေသမျှထီတော့ငါအရှင်းနေနောက်ကိုလည်းလိုက်မနေတော့အတန်နေနောက်လည်းလိုက်မနေတော့ဘူးရတာတွေအတွေ့အထိတွေကောင်းထက်ကောင်းနောက်ကိုလည်းလိုက်မနေတော့ဘူးဒါငါစွန့်လွတ်မယ်ဆိုပြီးတခါလာသူ့စည်းစိမ်နေဥစ္စာတွေအကုန်လုံးစွန့်လွတ်တာပေါ့နော်သူ့ပိုင်ဆိုင်မှုတွေလည်းအကုန်လုံးစွန့်လွတ်ပြီးတော့သူကတခါတာမန်လူတယောက်ဖြောင်းတောက်ထွက်တော့တောက်ထွက်ပြီးတော့အကျဉ်းချင်းကျိုးစားတယ်လေအဲကျိုးစားပြီမဲ့လို့လည်းမရဘူးအဲ့ဒါမရတဲ့အခါကျတော့သူကဘာလုပ်တယ်လဲလို့ဆိုတော့ဟာဒါတကယ်တော့ဒီခုနငါငါရဲ့ပန်းနေထားတဲ့ဟာကြီးမရောက်နိုင်ဘူးအမရောက်နိုင်ဘူးဆိုရင်တော့ဒါကြီးဒီလမ်းကြီးတော့မသွားတော့ဘူးဆိုတော့သူကဒီလက်လွတ်ခဲ့တာအဲ့တော့ဗုဒ္ဓကသူရှောက်ခဲ့တဲ့လမ်းကနှစ်လမ်းပဲသူရှောက်ခဲ့တဲ့လမ်းကအစောပိုင်းတော့ပြောတဲ့အတိုင်းပဲဒီအစိတ္တနိုင်ရတာအတွေ့အထိအစွဲအမြင်အနေနဲ့ဟုတ်နော်အပြောပြုနေတယ်လုပ်တယ်လားအဲနောက်တစ်ခုကတော့အစိတ္တနိုင်ရတာအတွေ့အထိဟုတ်နော်မရှိတဲ့ခရယ်ချမ်းသာမရှိတဲ့အမြင်နဲ့အပြောပြုနေတယ်ဟုတ်တယ်လားပေါ့အဲ့နလားသူလျှောက်ခဲ့တယ်လားအဲသူလျှောက်ခဲ့တယ်လားဆိုတော့ကျုပ်တို့တွေမလျှောက်ဘူးကြောက်ဘူးနော်ကျုပ်တို့တွေကအစိတ္တရအစိတ္တနိုင်ရတာအတွေ့အထိဟုတ်နော်ချမ်းသာဆိုတဲ့အမြင်နဲ့ကျုပ်ကပြောပြနေသေးပဲတတ်ကြတယ်ပေါ့နော်တင်ပါဗျာအဲတတ်ကြတော့ဟာဒါကတို့ကမှားနေတာတကယ်တိုင်းဆိုရင်တော့အစင်းစီမှာချမ်းသာလည်းမရှိပါဘူးအတန်တို့အနတ်တို့ရတာတို့အတွေ့အထိတို့စီမှာလည်းချမ်းသာမရှိပါဘူးပေါ့နော်အဲ့လိုမရှိပဲနဲ့ကိုကနေပြီးတော့တရားပေါ်မှာကိုယ်မှတ်နေကိုချမ်းသာနေတာဟုတ်လို့နော်အဲလို့ဆိုတော့ဒါကိုတို့လွန်မြောက်အောင်လုပ်အောင်ပဲလို့ဆိုတော့အာလုပ်ကြတာတရားထုတ်ကြတာနော်တရားထုတ်ကြတာဆိုယူပါအထုတ်တာတို့အယူပါအထုတ်တာတို့လုံးကြတာပေါ့နော်တင်ပါအဲတကယ်တော့ဒါဗုဒ္ဓဘာသာတိုင်းပါပဲအဲ့ဒါကိုလုံးကြတာတကယ်တော့အဲ့ဒါတွေကိုယူပါမှမသိဘူးအယူပါမှလည်းမသိဘူးဘာဖြစ်လို့ယူပါမှမသိတာတော့အယူပါမှမသိတာဆိုယူပါဆိုတာစာလုံးပြီးလို့တော့တင်ထားခုတာပေါ့နော်တင်ပါယူပါစိတ်က35ပါးရှိတယ်အယူပါစိတ်ကလည်း32ပါးရှိတယ်စိုက်ရှိပြီးတင်ထားပြီပဲအဲ့ဒီယူပါစိတ်ဆိုတာကိုရအောင်သူတို့ဘယ်လိုလုပ်ရတယ်လို့ဆိုတာမသိဘူးညာအဲ့ယူပါစိတ်ဆိုတာလည်းဘယ်လိုရအောင်လုပ်ရတယ်ဆိုတာမသိဘူးညာနော်အဲအဲ့လိုမသိတဲ့အတွက်ယူပါလည်းမသိဘူးအဲ့ယူပါလည်းမသိဘူးညာနော်မသိတော့အဲ့လုပ်ငန်းဟာတကယ်လွတ်မြောက်တဲ့လုပ်ငန်းဆိုပြီးဆိုတာအစင်းတန်နိုင်ရတာအတွေ့အထိချမ်းသာမဲ့အမြင်ပေါ့နော်အဲယူပါလုပ်တာလည်းပဲစေတနာရတာအတွေ့အထိကချမ်းသာမဲ့အမြင်နဲ့နေထပ်ဖို့ရလေ့ကျင့်တာပဲเนาะမှန်ပါဗျာအဲအာယူပါလုပ်တယ်ဆိုတာလည်းပဲစေတနာရတာအတွေ့အထိကချမ်းသာမဲ့အမြင်ဖြစ်ဖို့ရအတွက်လုပ်တာပဲเนาะမှန်ပါယူပါအမြင်ကယူပါအလုပ်ကလည်းဒါလုပ်တာယူပါအလုပ်ဆိုတာအပြောလဲရုပ်မြင်နဲ့ပြောပဲအဲအပြုလဲရုပ်မြင်နဲ့ပြုမယ်အနေလဲဒါရုပ်မြင်နဲ့နေပဲအော်အယူပါကြတဲ့ခါကျအပြောပြုနေရအကုန်လုံးရုပ်မဲ့အမြင်နဲ့ရည်ပဲနေပါပေါ့နော်ရုပ်မဲ့အမြင်နဲ့နေမှတော့အခုနအရှင်းတို့တန်တို့နတ်တို့ရတာတို့အတွေ့အထိတို့ရဲ့ချမ်းသာမဲ့အမြင်ဖြစ်တော့တာပေါ့နော်တမန်ပါဘောလို့ဆိုတော့ယူပါပါယူပါအရှင်းလည်းမဟုတ်ဘူးအတန်လည်းမဟုတ်ဘူးနတ်လည်းမဟုတ်ဘူးရတာလည်းမဟုတ်ဘူးအတွေ့အထိလည်းမဟုတ်ဘူးလို့ဆိုတော့အရှင်းသာနိုင်ရတာအတွေ့အထိလည်းကာမတွေကိုတမန်ကာမအာယုန်တွေခေါ်တာပေါ့နော်အဲကာမအာယုံခေါ်တာဆိုတော့ယူပါအာယုံကအဲဒီကာမအာယုံမဟုတ်ဘူးအယူပါအာယုံကလည်းကာမအာယုံမဟုတ်ဘူးအဲဒီလိုမဟုတ်တဲ့အခါကျတော့အဲသူ့အစိတ္တနာယတာအတွေ့အထိကဒီချမ်းသာအမြင်မရှိဘူးဟုတ်လားတင်ပါချမ်းသာမဲ့အမြင်ဖြစ်တာပေါ့နော်
အဲ့လိုချမ်းသာမဲ့အမြင်ဖြစ်တော့လေချမ်းသာတဲ့အမြင်နဲ့ချမ်းသာဆွဲအမြင်နဲ့လုံနေချဖြစ်နေတဲ့ခါကြတော့ချမ်းသာဆွဲအမြင်နဲ့လုံနေချနေပြီးတော့ချမ်းသာမဲ့အမြင်ဘက်စီကိုကိုယ့်ကိုယ်လှည့်လိုက်တဲ့ခါကြတော့လေသူကအတော်ကြီးတည်ငြိမ်သွားသဖြင့်မလှုပ်မရှက်ကိုတည်ငြိမ်သွားတယ်နော်ဘာကိုမှသူမတုံ့ပြန်ကျင်တော့ဘူးဆိုတာမျိုးဖြစ်သွားတော့အာရန်ငိမ့်တာတော့သိကြတယ်ဆိုတာမျိုးလို့ပေါ့နော်တကယ်လို့အဲ့ဒီအဆုတ်ထောက်သာရောက်သွားရင်တော့ငြိမ်းချမှာပဲလို့အဲ့လိုမျိုးလို့မြင်တာပေါ့နော်စုတ်တီရောက်သွားရင်တော့ရင်းချမှာပဲလို့မြင်ပဲစုတ်တီကလည်းပဲရောက်အောင်ကိုမလုပ်နိုင်ဘူးပေါ့နော်ရောက်သွားလည်းပဲသူတို့မသိကြဘူးအဲ့လိုမသိကြတဲ့ခါကျတော့သူတို့လည်းပဲဒီယူပါတဲ့အာယူပါအမြင်နဲ့ပါပဲဆိုင်ကြတာလို့ပြောကြတယ်အဲ့လိုကနေဗုဒ္ဓကျတော့အဲ့လိုမဟုတ်ပဲねဒါလည်းစော့မယ်ကွာဒါလည်းပါတဲ့အမြင်ပဲဆိုတော့ဒီချမ်းသာမဲ့အမြင်ကလည်းပါတယ်ချမ်းသာဆွဲအမြင်နဲ့လောရတဲ့ပထမဆွဲပထမဒီဆိုတဲ့အပြောပြုအနေနဲ့လည်းပါတယ်။ချမ်းသာမဲ့အမြင်နဲ့ဒုတိယအပြောပြုအနေနဲ့လောက်တာလည်းပါတယ်။အဲ့လိုဆိုတော့ကဲစော့ပြီဆိုတော့သူစော့လိုက်တာပဲဗျ။အဲ့လိုစော့ပြီးတဲ့အခါကျတော့တာမန်လူအနေပေါ့နော်။တင်ပါဗျာ။တာမန်လူအနေနဲ့တိုင်နေလိုက်တဲ့အခါကျတော့တာမန်လူရဲ့တွေးတိကမျိုးတိုင်တွေး။ဒါမှတခါလေအပညာကြီးထည့်ပြီးတွေးမနေနဲ့နော်တမန်ပါအဲအဲ့လိုမျိုးလို့တွေးတဲ့ခါမှာတော့ဒါဗုဒ္ဓကလူတွေးဖြစ်တာတမန်အဲ့ကြာ तू ကဘိသမပတိပဌာလို့ဆိုရဟောလေအဲ့ဒါပြောတာပဲယူးယူးလေးလို့ပြောတာပဲတမန်ဒါမှလူအမြင်နဲ့ဆိုတာကတော့အဲလူကယူးယူးပဲလို့ဆိုတော့ဒါတော့အရိယာအမြင်လို့ပြောတော့တာပေါ့နော်တမန်ဗျာဒီဘိသမပတိပဌာအမြင်ကတော့အရိယာအမြင်အရိယာအမြင်ဆိုတာပြတော့လူအမြင်ပဲပြောတာလူမြင်တာဘယ်လိုမြင်တာလို့ဆိုလို့ရှိရင် तू ကကောင်းတာလုပ်တယ်ဆိုရင်ကောင်းတယ်အဲမကောင်းတာလုပ်တယ်ဆိုရင်မကောင်းဘူးအဲ့လိုသူ့ရဲ့အမှုရဲ့အယီချင်းကိုသွားမြင်တော့တာပေါ့နော်အမှုရဲ့အယီချင်းကိုသွားမြင်တဲ့အခါကျတော့ဒီအမှုရဲ့အယီချင်းကိုလူတွေကမရောက်ဒီအမှုရဲ့အယီချင်းကဖြစ်စေတဲ့ခံစားချက်အမြင်နဲ့ပဲသူကဒီဖြစ်ကြတော့တာပေါ့နော်အဲ့ခံစားချက်အမြင်ကဆိုးတယ်ဆိုရင်တော့ခံစားမဲ့အမြင်နဲ့ပေါ့နော်အဲခံစားမဲ့အမြင်နဲ့ခံစားချက်အမြင်ဒီမျိုးနဲ့ပဲလူတွေကျင်လဲနေကြတယ်။ခံစားချက်အမြင်နဲ့မှားတယ်ဆိုရင်တော့ခံစားမဲ့အမြင်ကတော့မှန်မှာပဲလို့ပြောချင်တာပေါ့နော်။ဒါခံစားမဲ့အမြင်ကမှားတယ်ဆိုရင်လည်းဩခံစားချက်ပဲသူလဲပါပေါ့ဆိုပြီးတော့ခံစားချက်အမြင်နဲ့လုံကြတာပေါ့နော်။တကယ်ကြတော့အဲ့နှစ်ခုလုံးကိုသူကတော့မှားတယ်လို့ပြောတယ်။အဲ့တော့ခံစားချက်အမြင်နဲ့မလုံပါနဲ့ပေါ့နော်။တကယ်တော့အဲ့ဒါကမှားတာအချက်ရှိတယ်ဗျ။အဲ့မှားတာရဲ့အချက်ကဘာလဲလို့ဆိုတော့အလူလောကကြီးကိုကိုမသိဘူးညာအလူလောကကြီးကိုမသိတဲ့ခါကျတော့သူတို့ကဘာလုပ်နေတာတော့တကယ်တည်းကတော့သူညီချောင်းလုပ်နေတယ်ဆိုတော့သူတယောက်တည်းညီချမ်းတာမဟုတ်ဘူးနော်တမမညီချမ်းတာလည်းသူတယောက်တည်းမညီချမ်းတာမဟုတ်ဘူးနော်သူများနဲ့ပฏิပက္ခဖြစ်ရနေပြီတော့ညီချမ်းတာမဟုတ်လားဟုတ်ကဲ့ဗျာညီချမ်းနေညီချမ်းနေဆိုတော့လေသူများနဲ့လုံးဝပฏิပက္ခမဖြစ်တာပဲမလုပ်နိုင်မလုပ်ဖဲနေတာဟာညီချမ်းတာပဲပေါ့လားဟုတ်ကဲ့အဲ့ဒါကိုကြည့်ရွတ်တာမသိဘူးဗျာနော်ဘာသိတယ်လို့ဆိုကိုယ့်ကိုယ်ပဲကိုသိတာလေတယ်မှာကိုယ့်အတ္တပဲကိုသိတယ်လို့ပြောကြတယ်နော်တယ်မှာဗျာခုနကပြောခဲ့တယ်အဲချမ်းသာမဲ့အမြင်နဲ့လို့လို့ရှိရင်အတ္တကကျုပ်သွားတယ်တယ်မှာကိုယ့်အတ္တပါနော်တယ်မှာဗျာဘာလို့ချမ်းသာမဲ့အမြင်နဲ့လုပ်ပြီးလို့ဆိုရင်ကိုယ်ဘယ်ဟာမှစိတ်ဓာတ်ကမကြွတော့ဘူးတယ်မှာစိတ်ဓာတ်ကမကြွတော့ဘူးဆိုရင်ရုပ်ဓာတ်ကလည်းပဲကျပြီလားတယ်မှာဗျာဟုတ်နော်စိတ်ကျရင်ရုပ်လည်းကျတာပဲဗျာနော်အဲ့တော့စိတ်ဓာတ်ကကြတာဟာအဲရုပ်ကြရုပ်ဓာတ်ကကြတာဟာစိတ်ကြလို့ရတာစိတ်ကဘာလို့ကြတာလို့ဆိုလို့ရှိရင်သူ့မြင်ရတဲ့အရာရဲ့ခံစားရတဲ့ဟာကိုခံစားရတဲ့ဟာကမနှိုးတော့ဘူးလေခံစားရတဲ့ဟာမနှိုးတော့ဘူးဆိုတော့စိတ်ဓာတ်ကလည်းပဲမကြွတော့ဘူးအဲစိတ်ဓာတ်ကမကြွတော့ရုပ်ဓာတ်ကလည်းကြာရုပ်ဓာတ်ကစေရောယူရောကြသွားပြီလို့ဆိုလို့ရှိရင်ဘာလို့ချင်တယ်လဲသူမဖြစ်တော့ဘူးပါမလို့ချင်ဘူးလို့လည်းသူမဖြစ်တော့ဘူးအဲ့ဒါလိုပဲနေတော့တာပေါ့နော်ဘယ်လိုစီဒီလူပဲလှုပ်တို့တက်ပါလေနော်လူဟာမကောင်းတာကိုမလှုပ်ချင်ပဲကောင်းတာကိုလှုပ်ချင်မှလည်းပဲတို့တက်တာပေါ့လားအဲကောင်းတာဆိုတာလည်းမသိဘူးမရှိဘူးလို့သူသိသားတာပေါ့နော်မကောင်းတာဆိုတာလည်းမရှိဘူးနဲ့ဟောသူသိသားစိတ်ဓာတ်ရုပ်ဓာတ်ကြာသွားပြီဆိုတော့ကောင်းတာလည်းမရှိဘူးမကောင်းတာလည်းမရှိဘူးလို့ဆိုရတော့ဘယ်တို့တက်နိုင်ပါ့မလဲနော်မကောင်းတာရှိတယ်လို့သိပြီးအဲ့ဒီမကောင်းတာကိုကြောက်ခတ်ရမယ်
ကောင်းတာရှိတယ်လို့သိပြီးခါလာကောင်းတာကိုရှေ့ရှုရမယ်ဒါမှလည်းပဲလူကတိုးတက်မှာပေါ့နော်မှန်ပါဗျာအစားတော့ကတော့ဒါမှချီချီတွေပဲတွားကြတယ်တွားကြရှိတာဟုတ်နောက်ကြတဲ့အခါကျနွားတွေပွေးပြီးလဲနေတွားကြတယ်ဟုတ်တယ်လားမင်းနဲ့တွားကြတယ်ဟုတ်တယ်လားနော်မှန်ပါဟိုဥရောပဆိုလို့ရှိရင်ဒီခါလည်းမြင်းနေနေပဲတွားကြတာပေါ့နော်အာဖရိကလည်းအဲ့တိုင်းပဲမြင်းရထားတွေနဲ့ပဲတစ်မျိုးနဲ့တစ်မျိုးဟာကားတနေနဲ့တနေအဲ့လိုတွားကြတာပေါ့နော်ဝါပြီမှာဆိုရင်လည်းလှဲတွေနဲ့တွားကြတာပေါ့နော်အိန္ဒိယမှာဆိုရင်လည်းပဲမြင်းလှဲတွေနဲ့မြင်းထားတွေနဲ့စစ်တိုက်ကြတာလို့ပါလို့ဆိုရယ်လုံးကြတာပေါ့လားချီမြင်းဆိုတဲ့သူကတော့အဲမြင်းထားတွေနဲ့တိုက်တာပေါ့နော်အဲအဲ့လိုမျိုးလို့လူရဲကနေအာဒီတော့အကောင်ဘလောင်နေဆွဲတဲ့ဟာမျိုးနဲ့ကြီးနေတော့မကြိုက်ပါဘူးဆိုပြီးတော့သူကလည်းစက်တွေဒီထွေညတာပေါ့လားလူသွားတာမျက်ထည့်ပြန်ဖို့လိုတယ်ဆိုတဲ့အနေထားမျိုးနဲ့စက်တွေထွေတော့ဘာဖြစ်လာလဲဆိုတော့ကားတွေဖြစ်လာတယ်မှာအော်ကားတွေကနေဒီခါတိထက်ပြန်တဲ့ဟာဆိုရင်ဘယ်လိုလုပ်လဲဒီပြန်သွားလို့တော့မပြန်ဘူးဆိုရင်ဘိုးဘွားသွားပါမပြန်ပဲတယ်မှာကားလေးပြန်နေထွေညပြန်တော်မှန်ပါဗျာအဲ့လိုဖြစ်တာဗျာတော်မှန်ပါခုဆိုရင်အမေရိကနဲ့ကျွလို့နဲ့ဆိုရင်ကမ္ဘာတစ်ဖက်ချမ်းစီနေနေတာဖြစ်တဲ့အတွက်ဘိုင်ဒန်ကိုဝေးကြီးပေါ့နော်မှန်ပါဗျာအဲဘိုင်ဘုံကအဲဟိုရဘောအကိုတုံးလီ20နဲ့ခွန်ဆိုလို့ရှိရင်28ဘိုင်လောက်ကမ္ဘာတစ်ဖက်ကဝေးတယ်ဆိုတာနော်28ဘိုင်ဝေးတယ်ဆိုရင်တချမ်းဆိုလို့ရှိရင်တော့28ဘိုင်ရဲ့တက်ဝက်ဘုံပေါ့နော်မှန်ပါအော်23ဘိုင်ဟိုရအာလာအဲ့လိုဝေးပါပေါ့နော်အဲ့လိုသူက29ပြန်ဝေးတာကိုနော်အဲ့လိုဝေးတခါလဲအဲ့ဒါထောင်ပေါင်းပေါ့နော်အဲ့လိုကနေပြီးတော့တလောက်ဝေးတယ်ဆိုရင်တလောက်ဝေးတာလဲဘယ်လောက်သွားတယ်လို့ဆိုလို့ရှိရင်ဓာကြီးတွေအများကြီးသွားလေပြန်နေသွားတဲ့ခါကျတော့ဒီဘော့တဲ့သွားရင်လချီပြီးသွားရွယ်ဟောမတော့ကားတဲ့သွားတော့နည်းနည်းပြန်လာလေပြန်နေသွားတဲ့ခါကျတော့တော်တော့ကိုများလာတယ်နေ့ရက်3ရက်လောက်ပေါ့နော်အော်နောက်ပိုင်းကြတဲ့အခါကျတရက်သေးသေးရောက်တာတွေပါဖြစ်ပါ။မှန်ပါဗျ။နောက်ဆိုတနာရီတည်းနဲ့ရောက်တာတော့ဖြစ်မယ်လို့သူတို့ဆိုတာပဲဗျာ။နော်။ဒီလေလူလွာကိုကြော်တခါလေအထက်တက်ပြီးလေလူလွာအကြော်ကနေပြီးတော့သွား။ဒီဘဝပြေကိုဆင်းမဲ့လူကဘဝပြေလောက်ရောက်တဲ့ဆက်ကလေလူလွာနဲ့ပြန်ပြီးထိုးဆင်းလိုက်။အဲ့လိုလေလူလွာခန်းနေလူမြန်မြန်သွားလို့မရတာပေါ့နော်။မှန်ပါ။လေလူလွာကြော်သွားပြီလို့ဆိုလို့ရှိရင်တော့မြန်မြန်သွားလို့ရပြီလို့ဆိုတဲ့အခါကျကိုမြန်ကျင်သောက်မြန်တော့အာနောက်ရှက်မှာပြရနေပြီးတော့အဲလေယာစီးထားတာဆူထားတာမရှိဘူးလေ။ဟောအဲ့လိုဆိုတဲ့အခါကျတော့မြန်တာပေါ့နော်။တဏှာကြီးလောက်တွင်တဲ့ကိုရောက်တော့မလို့လို့ဖြစ်တယ်ကနော်။ကဘာတစ်ပတ်လုံးမှာမှတဏှာကြီးနှစ်နာရီပဲပေါ့နော်။ကဲအဲ့လောက်ကြာရင်ကိုပဲတစ်ပတ်လုံးကိုပတ်မိနေပြီ။ဒီနေရာနေသွားဒီနေရာပြန်ရောက်နောက်ထပ်အဲ့လောက်နာရီဆိုပြန်ရောက်လာမယ်လို့ဆိုတော့ဆိုလို့တော့ဒါပါလေ။ဟိုကောက်ထက်ကောက်နေလောက်ကြာလူဆိုတာဟာကောင်းတာခံစားတာမရှိလို့ရှင်ကတော့ဘယ်ဒီကောက်ထက်ကောင်းလုံနိုင်ပါလဲเนาะတင်ပါဩခံစားတာရှိမှဖြစ်တာခံစားတာရှိမှဖြစ်တာကိုဘာမှမခံစားကြမရှိဘူးအစင်းကလည်းခံစားကြမရှိဘူးခံစားမဲ့အတားလည်းပဲချမ်းသာခံစားမဲ့အနတ်နေရတာတွေအတွေ့အထိကလည်းပဲခံစားမဲ့ခံစားမဲ့ဆိုတာချမ်းသာမဲ့ပေါ့เนาะဘောလို့ဆိုတော့ချမ်းသာတယ်ဆိုတာဟာဆဲရာရဲ့မြင့်တာကိုချမ်းသာတယ်ခေါ်တာလို့ခေါ်လားအဲ့လိုဆိုတော့ဆက်တာမဲ့လို့သာခံစားမဲ့ပါပဲဗျာနော်အဲ့လိုမျိုးလို့ရှုလိုက်လို့ရှိရင်သူဘာမှတိုးတက်တာကိုမကြစီထိုင်တော့ဘူးမှန်ပါဗျာအဲ့လိုဆိုရင်လည်းလူလောကကလည်းဘယ်တော့မှမတိုးတက်တော့ဘူးလို့ပြောကြဆိုပါနော်မှန်ပါအဲ့အဲ့လိုဆိုတော့အဲ့ဒါကိုသူရှောင်လိုက်ပြီဖျားနေတော့အဲ့ရရှောင်နေဆိုတာသဘောတရားလို့ရှောင်လိုက်တာမဟုတ်ဘူးလက်တွေ့ဘဝလို့ရှောင်လိုက်တာမှန်ပါဗျာသူအိုးအိမ်နေလဲလက်တွေ့လို့ပြစ်ခဲ့ပြီအဲ့ဒါကြီးကတော့ဘယ်တော့မှလူလောကကိုငြိမ်းချမှုဖြစ်စေဘူးဆိုပြီးတော့เนาะနောက်ဒုတိယကြတော့လဲအဲ့ဒီဓမ္မတွေကိုသူရှောင်လိုက်ပြီ။ဟောဓမ္မတွေရှောင်လိုက်ပြီလို့ဆိုတဲ့အခါကျတော့လဲဒါလည်းပဲတကယ်ကိုသဘောတရားလို့ရှောင်တာမဟုတ်ဘူးလက်တွေ့ကိုသူရှောင်လိုက်တာ။ဟောတော့လည်းမကြည့်နေရနေထွက်လိုက်ပြီ။ထွက်လိုက်ပြီးနောက်ကြတဲ့အခါကျသူလူလိုပဲရပ်တည်နေပြီလူလိုပဲခံစားเสียရှာခံစားပြီဟုတ်เนาะခံစားတော့မနက်တွေပါလေဆိုတဲ့သူစိတ်ကူးရဖြစ်တဲ့အကောင်ဘလောင်တရတော့သူ့ကိုလာပြီးချိန်ချောက်တယ်လို့အားလို့ဆိုရရှိတာတွေကိုကြားရတယ်မဟုတ်လားတကယ်ကြတော့ဒါဟာအဲသူထွက်လိုက်ပြီလို့သူလို့ဆိုတာပေါ့တော့သူခံစားချက်တွေဖြစ်နေပြီဟုတ်ကဲ့နော်အခံစားချက်တွေဖြစ်နေရာကနေပါအဲဘယ်ခံစားချက်စီသူရောက်သွားတော့ဆိုတဲ့အခါကျတော့သူငယ်ငယ်တုန်းကသူ့ကိုအထိ
င်းနေရရချော့ကြတာပေါ့မင်းကိုမင်းဖခင်ကလေးလေးကလေးကမင်းမငိုတဲ့အတွက်တခါတည်းတကယ်ကိုကြီးကျူးစကားတွေနဲ့ထောမနာစကားတွေနဲ့ပြောထားတာဟောသူပြောအဲ့ဒါကိုပြန်သတိရတဲ့အခါကျတော့ဟောသူကအဲ့ဒါကိုမျောမသွားတော့ဘူးဩငါ့ကိုငါဖခင်တောင်းပါအဲငါ့လောက်သေးသေးလေးလူလေးတော့ငါ့ကိုချီးမြှောက်တယ်လို့ဆိုရင်တော့ငါဟုတ်လို့ပေါ့လို့ရင်တော့တော့မှတ်မှာပေါ့နော်မှန်ပါကိုကြတော့အဲ့လိုလည်းမမှတ်တော့ဘူးသူကအဲ့ခံစားချက်လည်းပဲသူကဟိုစော့ငဲ့ဘူးတဲ့သူဖြစ်ပြီမဟုတ်လားတမပါဗျာအဲ့ခံစားချက်လည်းခံစားဘူးပြီခံစားချက်လည်းစော့ဘူးပြီလို့ဆိုတဲ့ခါကြတော့အဲ့လိုမမှတ်တော့ဆိုတော့သူကအခုကြတဲ့ခါကြတော့ဘာလို့ဘာဖြစ်လို့အဲ့လိုမငိုတာပါလိမ့်ဟောဒါသူပြန်တွေးတာနော်တမဒါဝိပိစလို့ခေါ်တာပေါ့နော်ဝိပန်နေလို့ခေါ်တာပေါ့နော်သူ့ဖေကသူ့ကိုအဲ့လိုပဲချီးမြှောက်တယ်ကြည့်မြောက်တာတော့ဒီကလေးလေးကကြည့်မြောက်เสียဘာမှလည်းမရှိဘူးပေါ့เนาะအဲ့ဒါကိုဒါဖုန်းတို့ဖះဆလုတ်တယ်လုတ်တာပဲဗျာเนาะတင်ပါဗျာဘာလို့သူ့ဖះသူ့ကိုခါတယ်ဂုံပြုတ်ကြည့်မြောက်တာလဲဒါကိုလူတွေတွေးလိုက်တယ်လူတွေတွေးလိုက်ရင်သူ့ကြီးတိုက်ပြီးမနေလို့ပေါ့ကြီးကံပြီးမနေလို့ဟုတ်ပေါ့เนาะဒါတော့ပင်ပင်ပါပါနဲ့နေနေရရဲ့ဒါနဲ့ဒီကလေးလေးဟာလူတွေကိုကြီးတိုက်ပြီးမနေဘူးကြီးကံပြီးမနေဘူးအော်ဆိုအဲ့လိုကြည့်တဲ့ကြီးကမနေရင်လူကြီးတွေချစ်ကြတာပဲခေါ့လားတမပါဗျာဟုတ်ဒါကြောင့်ပဲဘာဖြစ်လို့သူကမငိုတာမယူတာတို့တခါထပ်စဉ်းစားမှာပါနော်တမဟုတ်ပြီမငိုမယူလို့ငါ့ကိုခုလိုမျိုးလို့ငါ့ဖေကကြီးမောထောက်ကနာလုပ်တယ်ဆိုရင်ငါ့ဘာလို့မငိုမယူတာလဲဘာလို့မငိုမယူတာတို့ဆိုရင်တော့စိတ်မဆိုးလို့ပေါ့နော်တမစိတ်ဆိုးရင်တော့ငိုမှာပဲစိတ်ဆိုးရတဲ့နဲ့မငိုတင်သေးပါဘူးလေဆိုပြီးတော့ထိတ်ကြောက်ပြီးအောက်ဤထားတော့မဟုတ်နိုင်ဘူးလေဒီကလေးလေးဘာသိပါ့မရှိရဆိုတော့အာဒါဘောက်လို့မငိုတာလို့ဩသူမရှင်းရလို့မငိုတာဘောပေါ့ရှင်းရရင်တော့လည်းပဲအဲငိုရမှာပဲပေါ့နော်အဲသိဆိုးရမှာပဲပေါ့နော်အဲ့လိုစင်တော့ဘာဖြစ်လို့မရှင်းရတာလို့အဲ့လိုတွေသူတစ်ခုအဖြေထွက်လာရင်အဲ့တစ်ခုရဲ့အကြောင်းတစ်ခါထပ်ရှာလိုက်တယ်အဲ့ဒီအကြောင်းရှာလိုက်ရင်လည်းအဲ့ဒီအကြောင်းကတစ်ခါအဖြေဖြစ်သွားပြီဆိုတော့เออดิอาจารย์ก็เลยเว้ยบาบิโลไอ้ดิอาจารย์ก็ผิดตาโดกระทับไปแล้วอาจารย์อาจารย์อาจารย์อ๋อเนาะแล้วจะแช่ๆเหลือตัวครับอ่าชาเหลือตัวได้แต่จะดูติดตาไปอ๋อตัตยาสุดาถามให้หาดูเนาะตัวลูบอหลูอื้อแท้มาเว้ยตัตยาเหลือตาดูติดตาไปไอ้ดูเนี่ยตัตยาก็ไม่รู้โหเว้ยบัวก็หนีไปแล้วดิเว้ยบัวคลีๆผิดมวยดิเว้ยบัวก็หนีไปแล้วจี้ล่ะลูกเตยได้ครั้งจะนาวบัวก็ตั้วไปคลีตะคู่ผิดเนมวยလူကလေးလေးဖြစ်မလားသွားကလေးလေးဖြစ်မလားနတ်ကလေးလေးဖြစ်မလားပေါ့နော်တမအဲအဲ့လိုမျိုးလူလဲတာကိုခေတုသာတရားအခုဘုရားကတော့သူ့အတဲ့ကိုသူ့ကိုတည်သွားတာအော်ဒုက္ကိုထဲမှာပဲအကောင်းဖြစ်ဖို့ရမယ်ဒါလဲနေတာပဲအဆိုးဖြစ်ဖို့လည်းလဲနေတာပဲလို့နော်တမတရားလဲတာရဲ့အဖြစ်ကိုသူတည်သွားပြီဗျာနော်အော်ငါတို့ကံဆိုတာလည်းဘာလို့ပြုတာလဲဆိုကာအလကားနေပြုတာမဟုတ်ဘူးကံပြုဖို့ရအတွက်အဖြစ်တစ်ခုရှင်းတာရှိလို့ตัวนี่ไปแล้วถ้าจั่วနေတယ်ခံစားမှုတွေထကြွားနေတယ်ဆိုရင်အဲ့ထကြွားနေတဲ့ဟာတွေအစွဲကိုဘလွန်စားနိုင်တဲ့ခါကျလုတ်ကိုလုတ်လိုက်မှပဲกว่าဆိုပြီးလုတ်တော့တာပေါ့လားဩဒါကံမြောက်တာပဲအဲ့လိုဆိုတော့ကံရဲ့အကြောင်းလည်းသိတယ်ဟုတ်တော့လားတခါအဲ့ဒီကံရဲ့အကြောင်းရဲ့အကြောင်းကိုလည်းသိတယ်အဲ့ဒီအကြောင်းနေရာတခါကံစီဝဲပြန်ဆိုင်လာတယ်ဆိုတဲ့ခါကျတော့ဒီဘက်လဲသွားပြီပေါ့လားကံကိုကိလေသာကဖြစ်စေတယ်ကိလေသာကိုအနုတ္တရာကဖြစ်စေတယ်အနုတ္တရာကိုလည်းပဲကံကနေဖြစ်စေတယ်လို့ဆိုတဲ့ခါကျတော့သူကတပတ်လဲသွားတဲ့ခါကျတော့ဩဟုတ်ပြီဒီလိုလူစေဒါကိုကတို့ဖြတ်တောက်ပြရပါပဲသူကတန်တရာကိုတိသွားတာဗျာနော်တင်ပါဗျာအဲတန်တရာကိုတိသွားတဲ့ခါကျတော့ဘာလို့တိတာတော့ဆိုရင်တော့သူ့အနေနဲ့ဘယ်ဘယ်ပညာနဲ့တိတာတော့ဘယ်သူပြောခဲ့လို့တိတာတော့ဘယ်သူမှမပြောခဲ့ဘူးဟုတ်နော်သူဘာပညာကြီးနဲ့တည်တာလို့ဘာပညာမှရှိဘူးသားလည်းမရှိဘူးဘာနဲ့တည်တာလို့ဆိုတော့တာမန်လူအတိနဲ့တည်တာလေတာမန်လူအတိရတော့ကလေးဘာလို့မငိုတာလဲဟိုမစင်းရလို့မငိုတာပေါ့နော်ဒေါသမဖြစ်လို့မငိုတာပေါ့ဗျာနော်ဘာလို့ဒေါသမဖြစ်တာလို့မစင်းရရင်ဒေါသမဖြစ်ပါဘူးဗျာနော်အေးမစင်းရလို့ဘို့လို့အဲဒေါသမဖြစ်တာပေါ့ဘာဖြစ်လို့မစင်းရတာလို့အဲမေးပေါ့နော်ဘာလို့မရှင်းရတာလို့ဆိုတဲ့ကြာရှင်းရတယ်ဆိုတာလချမ်းသာကိုခံစားမှုမှသိတာဗျာနော်ရှင်းရတယ်ချမ်းသာတယ်ရှင်းရတယ်ချမ်းသာတယ်ဆိုတာဘယ်ဟာရှင်းရတယ်လို့ပြောရဘယ်ဟာချမ်းသာတယ်လို့ပြောတာ
နိုင်စာပြီးပြောတာနော်မှန်ပါဗျာဘာနဲ့သွားတူလဲဆိုရင်တော့အာငါချက်သားဆိုတဲ့လေးလေးဟာတကယ်တော့သူတာဘုဘကလေးချက်သားနဲ့နိုင်စာလဲလို့ငါချက်သားဟုတ်ပါတော့6ချက်သား9ချက်သားနဲ့နိုင်စာလဲလို့ငါချက်သားအဲအဲ့လိုပေါ့နော်ခြေခွင်းကနေပြီးတော့တခါရှာထုတ်ပြတယ်တယ်ပါဗျာအဲ့လိုမျိုးလို့ဆိုတော့ဒါပေါ့လို့ပြတာတော့ဆိုရင် तू ကလုံးဝရုပ်တ္တိအနေနဲ့ကိုဒါပြเสียဆိုတော့ပြတာပေါ့နော်အဲ့လိုဆိုတော့အခါကျတော့ဟောခံစားချက်ဆိုတာဟာတကယ်ကြတော့လူရဲ့အနေအမြင့်ပေါ်မှာပြီးပြီးဖြစ်သွားတာလို့ဟောဒီလိုမျိုးလို့ဖြစ်တာပေါ့နော်အဲ့လိုဆိုတဲ့အခါကျတော့အဲဒီခံစားချက်ကို तू စကားမပြောတော့ခံစားချက်ဖြတ်ပြစ်တာလည်းမလုပ်ဘူးခံစားချက်ကိုတခါတည်းအစွဲပြီးတော့ بوا နေတာလည်းမလုပ်ဘူး။သူကတော့ဝေဖန်တာပဲလုပ်တော့တာ။အဲကြောင့်သူ့ဝါဒကိုလည်းဝိသေသဝါဒတယ်လို့ပြောတာပေါ့။ဒါဝိသေသဆိုဝေဖန်တာ။အဲ့တော့ဝေဖန်နေဆိုတာယုံနာနေဝေဖန်နေလို့ထင်နေကြတာဗျာ။ဒီနေ့ထင်တာဝါဒကလေ။တမပါဗျာ။ယုံနာနေဝေဖန်တာမဟုတ်ဘူးလို့သူပြောရမယ်နော်။တမ။ခုနပြောခဲ့တဲ့တကယ်ဖြစ်ရတယ်ကိုဝေဖန်တာပေါ့နော်။တမ။အာဒီသူအဲဓာတ်ကုတ်ခံရသွားတယ်။ဘာဖြစ်လို့ဓာတ်ကုတ်ခံ။ကြည့်ပါပဲမဟုတ်လားနော်။တမပါဗျာ။လကားနေရင်တော့ဓာရီရသူ့ကိုလာခုတ်တာမဟုတ်ဘူးရတော့တကယ်တော့သူ့အကြောင်းတဲ့သူရှိတာကြီးတယ်ဆိုတော့အဲ့ဒါတွေဝေဖန်ကြည့်လိုက်လို့ရှိရင်နားလေသွားတာပေါ့တော့နားလေသွားပြီဆိုရင်တော့အိုးဒါဆိုရင်တော့ဒီလိုတော့ဖြစ်နေတာပေါ့တဲ့ဆိုတော့သူကနေပြီးတော့မပူပါတော့ပေါ့တော့အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဝေဖန်တတ်ဖို့ရကတော့တော်တော့ကိုလိုတယ်လို့ပြောကြတယ်ပေါ့နော်အဲ့ဒါလိုဝေဖန်တတ်လာပြီလို့ဆိုလို့ရှိရင်ကတော့ဘာဖြစ်လို့ဝေဖန်တာလို့ဆိုတော့လောကကိုအဲ့ဒီကနေသိသွားတာနော်လောကကိုဘယ်လိုသိသွားလို့ဆိုရင်တော့ဩလူလောကကြီးကတကယ်ကြတော့တယောက်နဲ့တယောက်ကတော့ချိတ်ဆက်တော့နေတယ်ဟုတ်ပါတော့တယောက်နဲ့တယောက်ချိတ်ဆက်နေတယ်ဆိုတာဘယ်လိုချိတ်ဆက်နေတာတော့မသိဘူးညာတော့အဲကိုကချစ်တယ်အဲသူကလည်းကိုချစ်တယ်ဆိုရင်တယောက်နဲ့တယောက်ချိတ်ဆက်ပြီးသွားပြီကိုကမုန်းတယ်သူကလည်းကိုပြန်မုန်းတယ်ဆိုရင်တော့သူနဲ့ကိုနဲ့ကချိတ်ဆက်ပြန်သွားပြီလို့ပြောကြတယ်နော်အာသူကငါမိဘဖြစ်တယ်သူကခါသားသမီးဖြစ်တယ်ဆိုရင်လည်းပဲသာချိတ်ချက်ပဲเนาะအာသူကပစ္စည်းဥစ္စာတွေပေါ်တယ်ကိုကပစ္စည်းဥစ္စာရှားတယ်အဲ့လိုဆိုတော့သူနဲ့တော့ချိတ်ဆက်ထားပါဆိုပြီးကြလားပစ္စည်းဥစ္စာရှိတဲ့လူရဲ့ပြောဆိုပြုမှုချက်တွေကိုနားထောင်ရတာပေါ့เนาะဒါဆိုတော့ချိတ်ချက်ပြီးသွားတယ်တကယ်တော့အဲ့ဒီသူနဲ့သာပြည်လျောင်းနားထောင်တာတို့လိုက်တာတာလို့မလုပ်ဘူးလို့ဆိုလို့ရှိရင်ကလည်းချိတ်ဆက်ကတော့ပြတ်သွားတာပဲပေါ့လားအဲ့အရာကိုအကုန်လုံးကိုကြည့်လိုက်တဲ့အခါကျအပြောရဲ့အပြုရဲ့အနေရဲ့လို့ဆိုတော့အရာဒီပေါ့တော့သူပြောဆိုတာအတိုင်းလိုက်တာရဲ့လားသူပြုပူတာအတိုင်းခံရဲ့လားသူရဲ့မျက်နှာအနေထားထားတဲ့အတိုင်းလဲကိုပြင်းရဲ့လားဒါတော့ဖြစ်အဲပြောလို့ဆိုချိတ်ချက်ပြီးအောင်နေနည်းတယ်ပေါ့နော်သူကအာသာရှိတယ်ဆိုရင်ကိုကအာသာသူ့ရဲ့အုံချုပ်ဆံဆိုလို့ရှိရင်သူနဲ့ချိတ်ချက်ပြီးအောင်ဆိုရင်တော့သူပြောဆိုတာကိုလိုက်တာပါအဲသူပြုပူတာကိုလက်ခံပါသူမျက်နှာချိုးပြတာကိုလည်းပဲကိုကနေပြီးတော့သဘောကျပါသူပြောပါပါတော့အဲ့ဒါသဘောမကျဘူးဆိုရင်တယောက်တစ်ယောက်ပြฏิပက္ခဖြစ်ချိတ်ဆက်ကပြတ်ပါပဲအဲ့တော့လောကကြီးမှာလူတွေအကုန်လုံးကတယောက်တစ်ယောက်ချိတ်ဆက်နေတာအဲ့ချိတ်ဆက်နေတာကိုချိတ်ဆက်နေမှမသိဘူးညာကိုယ်ကလည်းကိုယ့်ဘာသာကိုကိုယ်သမင်းကိုစားပြီးတော့ကြီးကိုယ်ကလည်းသူသမင်းသူစားပြီးကြီးဆိုတဲ့အခါကျတော့သူနဲ့ကိုယ်နဲ့ဘယ်လိုချိတ်ဆက်တယ်လို့မသိဘူးအထူးအဖြင့်ကိုယ့်ရဲ့ဒိတ်ထဲနေနေရင်တော့ချိတ်ဆက်ရှိတယ်ဆိုတာသိတယ်သူဘွေးချင်းမလို့အဲ့တော့မိဘနဲ့တာသမီးမို့လို့စားရှိရချိတ်ဆက်ဖို့ပေါ့နော်။အဲ့လိုမျိုးတရွာတဲ့နေရဆိုရင်လည်းတို့ကရွာ၊တို့ကတို့ရွာသားပဲ။တို့ကတို့နယ်သားပဲ။အဲ့လိုမျိုးနဲ့ချိတ်ဆက်ထားတော့သိတယ်။အဲ့တော့မဟုတ်လည်းပဲငါငါတို့ကဘာမျိုးပဲ။တို့ကလည်းဘာမျိုးပဲ။တို့ကမျိုးချင်းမျိုးတော်လားဖြစ်တဲ့အတွက်ချိတ်ဆက်တယ်။တို့ကအဲ့လိုပဲသိနေကြတာဗျာနော်။တကယ်တမ်းကိုအကျင့်နဲ့ချိတ်ဆက်တာကိုမသိဘူး။အကျင့်နဲ့ချိတ်ဆက်တာကိုမသိတဲ့အခါကျတော့ဒီအကျင့်ကိုလည်းပဲလေးမထားဘူးဗျာနော်ဒီအကျင့်လည်းပဲဘယ်လိုတိဆောက်အောင်လဲမသိဘူးဗျာနော်အဲ့လိုဆိုတဲ့အခါကျတော့ဒီအကျင့်ကိုမှောင်အောင်မတိဆောက်နိုင်တဲ့အတွက်အဲလူတွေလည်းအချိန်ဆက်တည်းလည်းပြီးရတာပေါ့လားပြီးရတဲ့အခါကျတော့ကိုယ်တိုင်တဲ့နေနေရတဲ့ကိုမိနဲ့ကိုဖဖြစ်အောင်တော့မှလည်းပဲကိုကနေပြီးတော့အချိန်ဆက်ကပြီးခြင်းလည်းပြီးတာမဟုတ်လားတမန်ပါဗျာကိုယ့်ရဲ့သားသမီးဖြစ်လည်းပဲကိုကသာမဟုတ်တာတွေများသွားပြီဆိုတော့အချိန်ဆက်ကပြီးသွားမှာပဲဗျာနော်တမန်ဘယ်လို့ကဘာတဖက်ချာလူမျိုးတစ်မျိုးဖြစ်နေနေဟုတ်တော့အဲကိုကလည်းတကယ်ကိုပန်ကန်နဲ့အပြောတွေအပြုတွေအနေတွေနဲ့နေနေတယ်လို့ဆိုရင်တော့ဟောသူနဲ့ချိတ်ဆက်မိပါပဲဗျာနော်မှန်ပါဗျာမတိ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 လူချင်းချင်းဆိုလို့ရှိရင်ဒါချိတ်ဆက်မိပါပဲချိတ်ဆက်မိပြီလို့ဆိုလို့ရှိရင် तू ကလည်းပဲကိုကူရရှိကူပါပဲကိုကလည်း तू ကူရရှိလို့ရှိရင်ဟောသိအားကြီးထဲ့မနေဘူးကူပ
ါပဲဟုတ်တယ်မလားเนาะအဲလိုဆိုတဲ့အခါကျလူတယောက်တစ်ယောက်ကျိဆက်မိနေပြီဆိုလို့ရှိရင်တယောက်တစ်ယောက်မိနေတယ်လို့ဖြစ်တဲ့အခါကျတော့ချမ်းသာချမှာမဟုတ်လားတမပါဗျာအဲ့ဒါကိုလည်းမတိဘူးဗျာเนาะအဲ့ဒါကိုမတိရနေပြီးတော့ခုနအစွန်းနှစ်ပါးကိုခရနေပြီးတော့အရှောင်ခန်းလိုက်တယ်ဟုတ်ဘူးเนาะသူရှောင်ခဲ့လို့เนาะဒါသူရှောင်ခဲ့တဲ့ဟာကိုသူတရားကိုစနာတဲ့မြေသားကြီးငါ့ကိုအေးအဲ့နှစ်ပါးရှောင်ရဟာဒီနှစ်ပါးကိုရှောင်မှကိုလုံးစရာရှိတယ်ကိုမကောင်းဘူးလို့ထင်ရတဲ့ကျင်ပြစ်စရာကိုကျင်နိုင်တယ်အဲ့ကျင်ကျင်စရာကိုဖယ်ရှားစရာရှိတာကိုဖယ်ရှားနိုင်ဖို့ရတဲ့ဆိုရင်ဟောဒီအစွန်းနှစ်ပါးမရှောင်ရင်ကတော့ဖယ်ရှားလို့မရအောင်ဟုတ်ပါဘူးဟုတ်တော့ဒါကြောင့်ပပစီဒေနာเออအကျင့်ကိုအစအဆုံးစပြီးကျင့်တဲ့ပုဂ္ဂိုလ်ဟာလို့ဒီလိုဆိုလာပဲဗျာเนาะမှန်ပါဗျာအဲနာတိဝိဒ္ဓပါမမိဝဲရဘူးဘာလို့မမိဝဲရမှာလဲဟောဒီအစွန်နေအစွန်တက်ပါမမိဝဲရဘူးဘာတွေတော့လို့မေးတဲ့ခါကျဆင်းသာနာရတာအတွေ့အထိချမ်းသာစွဲအမြင်နဲ့ပြောပြနေတယ်မမိဝဲရတာမမိဝဲရဘူးအဲနောက်တစ်ခါဒုတိယအစွန်ဖြစ်နေတော့အဲဆင်းသာနာရတာအတွေ့အထိချမ်းသာမေမြင်နဲ့ပြောပြနေဘူးဘာမပြောရဘူးဟောဒီနှစ်ခုကလမ်းမကြီးနေတော့မှန်ပါဗျာဒီနှစ်ခုကလမ်းမကြီးတွေပြောမစင်တော့ဒီနှစ်ခုဒီနှစ်ခုကလမ်းမကြီးတွေဆိုတော့နွားတကောင်နွားကိုလှဲထဲမှာကပ်ဆိုတော့နော်ကားတယ်လို့ခေါ်လာကားတယ်လို့ခေါ်တာကဲဟုတ်ပြီနွားတကောင်လှဲထဲမှာကပ်ပြီသူတို့တည်းကျတော့ကားတယ်လို့တော့မသိဘူးကတ်တယ်လို့ဆိုတာအဲလဲကိုကပ်လိုက်နွားကပ်လိုက်ကြရဲ့ကတ်တယ်ကားတယ်ပြောတယ်ဟုတ်တယ်တကယ်တော့ကတ်တာဟုတ်တယ်မကတ်အဲ့တော့ပြောစင်တော့လက်ကိုကတ်လိုက်ပြီးဆိုရင်လက်ကိုကတ်လိုက်တာပေါ့နော်တမအဲ့လိုဆိုတဲ့ခါကျတော့အဲနွားတကောင်ကသူထားမဲ့တဘူနေရာလေးကိုသူထားရတာနော်တမသူထားရတဲ့တဘူကနောက်ကဝင်းကြီးကိုရုံးမှာဆိုတဲ့ခါကျတော့လေးပင်နဲ့ဆိုတော့သူလည်းပဲရုံးမှာပေါ့နော်ရုံးတဲ့အခါမှာအပြင်ထွက်သွားမှလည်းစိုးရရတဲ့အတွက်ပြပန္နဟိုတဘိုးရဲ့အပြင်ဘက်အစောမှာလည်းတဘိုးကြီးဆိုပြီးတော့တချောင်းဟုတ်တော့အဲဒီဘက်ကလည်းပဲတခါလေအတွင်းထဲကိုဝင်သွားမှစိုးရင်နဲ့အတွက်တဘိုးကြီးဆိုတချောင်းဟောဒီအစောနှစ်ပါးတဘိုးကြီးနှစ်ချောင်းပဲဗျာနော်တမပါဗျာအဲဒီတဘိုးကြီးနှစ်ချောင်းကစိုက်မထားနိုင်ရင်တမပါဘီမက်လည်းထွက်သွားမှာနော်တမပါဗျာဟုတ်အဲ့ဒီတဘိုးကြီးမပါတဘိုးကြီးမပါပဲနဲ့ပေါ့နော်တဘိုးကြီးမပါပဲနဲ့လှဲတဲ့လဲကိုဝင်ပြီးရုံးသားပါလို့လားခန့်ကြည့်ပါဗျာတော့သူကဝင်ကြီးယုံရတာဆိုတဲ့ခါကျတော့အဲဝင်ကချော်ပြီးတော့ဖြစ်ဖြစ်တို့ပြပက်လဲငါရဲ့တို့ကရောက်ချီရောက်သွားပါဗျာတော့ငါရဲ့ပခုံးကအဲ့လိုမဟုတ်တဲ့တို့အတွင်းနဲ့ဟိုအဲဒီခုံးသားစီကိုပဲငါရဲ့ပခုံးကရောက်ချီရောက်လာမှာတော့ဟောအဲ့လိုဆိုရင်တော့လည်းဘယ်လုဖြစ်ပါတော့လဲပေါ့တော့အဲ့လိုဖြစ်တဲ့တွေ့အဲ့ဒါကိုတဘိုးကြီးနှစ်ချောင်းလို့ပြောရတာဗျာတော့ဒီအစောနှစ်ပါးကိုနော်ပါဗျာအဲ့ဒီတဘိုးကြီးနှစ်ချောင်းကိုဘာလုပ်ကိုလဲအလယ်လမ်းတဲ့တယ်လေးဖြစ်အောင်เนาะအဲအလေလမ်းတိုင်းလုံးနိုင်ဖို့ရအတွက်ဒီမြတ်စွာဘုရားထွင်တဲ့လမ်းကိုဒါလုံးနိုင်ဖို့ရအတွက်ပေါ့เนาะဩဒီအဲ့တော့ကိုရှောင်းကျင်စရာဖြစ်တဲ့ဟာတွေကိုရှောင်းကျင်တဲ့အကျင့်ကိုကျင့်ကျင်ဒီအစွန်းတရားကိုရှောင်းပါဒီအစွန်းတရားကိုရှောင်းနိုင်ဖို့အတွက်ဆိုရင်ဒူးကြီးစိုက်ပေးထားပါပေါ့เนาะဒါကြောင့်မလို့အပြောတွေကိုဘုရားကနေပြီးတော့တာမာဝါစာအပြူတွေကြတော့ပါမကမ္မန္တာအဲအနေတွေကြတဲ့ခါကျတော့တာမာအာဇီဝဟောဒီလိုတာမာလို့ထည့်ထည့်ပေးရနော်အဲ့တာမာဆိုတဲ့စကားဘာလို့မပေးဒိုးကြီးပြောတာဟာတာမာဆိုတဲ့စကားရဲ့တကယ့်စကားနဲ့ကဒိုးကျင်ပဲဟုတ်တော့အဲအဲ့ဒီဒိုးကျင်ကိုတခါတယ်ဒါစကားလုံးမှာစိုက်ပေးလိုက်တာနော်သူ့ရဲ့အမြင်ကိုလည်းပဲအဲတာမာထည့်ပေးတယ်တာမာဒိဋ္ဌိဟုတ်လားအဲတာမာထည့်မှာပြောလို့ဒိဋ္ဌိအမြင်ဆိုလို့ရှိရင်သူမြင်တာမြင်ပါလေစောဝိုင်းတော့အတိုင်းပဲတခါတည်းဟုတ်မြင်ရတာမဟုတ်လားဟုတ်တယ်ဗျာစောဝိုင်းတော့ဟာရင်းလည်းပဲဒီဟိုပါလေဟိုရဲသူဟိုအနောက်တည်းကဒီဟိုရဲဒီဂျိမ့်ဂျိမ့်နေပေါ့နော်ဟုတ်ဂျိမ့်နေကဲဂျိမ့်နေလည်းပဲသူတို့လည်းပဲအတွင်းထဲဝင်သွားတာပဲမဟုတ်လားဟုတ်ပါဗျာအတွင်းထဲဝင်သွားတဲ့အခါကျတော့ကဲရုံးလို့ကောင်းပါတော့လားမကောင်းပါဘူးကောင်းတော့ဘူးတကယ်လူမှုရဲ့ပြည်လဲမှုအပိုင်းဆိုင်ရာဟိုသူတို့ရုံးကြအောင်လူမှုပြည်လဲမှုဆိုင်ရာပြည်လဲမှုအပိုင်းဆိုင်ရာရုံးဖို့အတွက်ဒါသူတို့ဝင်ကြတာเนาะဒီအကျင့်ထဲကိုဝင်ကြတာဒီခါကျအတွင်းထဲဝင်သွားတဲ့အခါကျတော့လက်စီကုန်းကတ်သွားပြီ
အဲ့ခါကျသူယုံတာလည်းတိတ်မဟုတ်တော့ဘူးလို့ပြောကြတယ်နော်အဲ့တာမန်လူတွေကတော့တကယ်လောကဝန်ကိုတော့သူတို့လည်းချမ်းသာတာပဲနော်ထားတဲ့အခါမှာဘာဖြစ်တာဆိုဟောသူတို့လည်းအပြင်းမထွက်ပါဘူးပြင်းမထွက်သွားတာကပထမအဆုံးကြောင့်ပေါ့နော်အရှင်းသာနိုင်ရတာအတွေ့အထိတွေရဲ့ချမ်းသာဆိုတဲ့အမြင်နဲ့သူတို့ကယုံတာပေါ့နော်အပြောပြုနေတယ်ဟုတ်ယုံတာပေါ့နော်အပြောပြုနေတယ်လို့တဲ့အခါမှာအဲ့ချမ်းသာဆိုတဲ့အမြင်နဲ့လုပ်ပြီလို့ဆိုရင်နော်ဒါသူဟောဝန်ယုံတာကနေပြီးလွတ်ထွက်သွားပြီပြောကြတော့နော်အဲ့လို့ဆိုတော့အဲ့ဒါလည်းမကောင်းဘူးအဲ့လိုအဲ့လွတ်ထွက်သွားတာလည်းမဖြစ်အောင်အတွင်းထဲဝင်သွားတာလည်းမဖြစ်အောင်ဒီတို့ဒီနေရာနေပဲယုံမှတကယ်လည်းပဲသူကလည်းအားရှိလာမှာမဟုတ်လားတမန်ပါဗျာအဲ့လိုအားရှိလာဖို့ရတယ်ဘုရားသူသွားရမယ့်လာညောင်းကြတာခကြအဲ့ထိုးခြင်းနေစိုက်ပြီးသွားနော်တမာဒိဋ္ဌိတမာသင်္ကပ္ပါသူအတွေးခေါ်လဲလောက်တာဟုတ်တွေးတယ်ဆိုတာကလည်းပဲဒါမတမာပဲနဲ့လည်းပဲတွေးတွေးမှာပဲလေခုနတော့ကချမ်းသာဆွဲအမြင်နဲ့တွေးခြင်းလည်းတွေးမယ်ချမ်းသာမဲ့အမြင်နဲ့တွေးခြင်းလည်းတွေးမယ်ဟုတ်တယ်လားနော်ပါဗျာအဲလိုဆိုတဲ့အခါကျတော့ချမ်းသာမဲ့အမြင်နဲ့သွားမတွေးနဲ့ချမ်းသာဆွဲအမြင်နဲ့လည်းသွားမတွေးနဲ့ဟောဗျာအဲလိုပြောတာဗျာနော်အဲချမ်းသာဆွဲအမြင်နဲ့လည်းမတွေးအောင်ချမ်းသာမဲ့အမြင်နဲ့လည်းမတွေးအောင်ဆိုဘယ်လိုတွေးရမလဲလို့ဆိုတာကခင်ဗျားတို့စဉ်းစားပါဗျာနော်တမန်ပါဗျာအဲအမြင်လည်းပဲချမ်းသာဆွဲအမြင်နဲ့လည်းမမြင်ရဘူးချမ်းသာမဲ့အမြင်နဲ့လည်းမမြင်ရဘူးဟောအဲလိုဆိုအာချမ်းသာမဲ့အမြင်နဲ့မမြင်အောင်ကတော့ဘယ်လိုလုပ်အောင်လဲချမ်းသာဆွဲအမြင်နဲ့မမြင်အောင်ကဘယ်လိုလုပ်အောင်လဲဟုတ်တယ်လားနော်မှန်ပါဗျာအဲ့တော့အဲ့ဒီအမြင်ကိုလည်းပဲကွာဘယ်သူမှမသိဘူးဖះပဲသိတာမှန်ပါဗျာအဖះကတော့အဲ့ဒါကိုပေါက်သွားတာဗျာနော်မှန်ပါအဲ့ပေါက်သွားတော့ဟာသူဖြစ်အဲ့ဒါကိုပေါက်သွားတာကိုသူဖြစ်ဖះဖြစ်တာဆိုပြီးတော့နောက်ဆုံးပြီးတော့ပြောသွားတယ်ဗျာနော်မှန်ပါသူတို့ကအဲ့ဒီဟာတွေလည်းပဲအဲ့ဒီစီသိမ့်မရောက်ပါဘူးဗျာဖះရဲ့တကယ်ဖះဖြစ်တဲ့အနေထားရဲ့ထူးခြားဆံပြားတဲ့အနေထားကိုမတိကြဘူးဗျာနော်တမန်မတိတော့ဘုရားကိုထူးခြားဆံပြားစေခြင်းလည်းလို့ဆိုတော့90နှစ်တကွာထက်ကလေးကသူ့မိသားယတိလေးလုတ်ပြီးကလာဒီဘက်ကဘုရားစီမှာသူကနေဗျာဒိတ်ခံတာပေါ့နော်တမန်သူကနေပြီးတော့တခါတည်းဘုရားကြွလာတဲ့နေရာမှာရှုံွက်တွေကိုဖို့တဲ့ခါမှာအဲဖို့လို့မပြီးတဲ့ကြာသူ့ကိုယ်ကနေရှောက်သွားပါဆိုပြီးစလာသူကနေပြီးတော့ဌာနပြုတာပေါ့နော်တမန်ဒါသူ့ရဲ့ပါရမီလုတ်တာပေါ့နော်ไอ้บารมีลุเตะคามามาตัวนี่ไปแล้วจ้ะเนี่ยโหพญาเนี่ยตุ๊ญาติไปไล่ตามเองเนาะกูจะตะกะว่าจ้ะรู้สิพญาขึ้นมาขอรมะสวยพญาขึ้นมาลูกไอ้ลูกไปไล่ตาเนี่ยยุทธพญาโอ้ชี้จู้ขึ้นในขั้นจ้ะรอกูจะตะกะว่าที่นอกเปลี่ยนสู้ทัวร์ไล่ล่ะกูจะตะกะว่าดูติมาอ๋อเนาะครับพญาดูว่าไม่ติล่ะสวยในขั้นจ้ะถ้าไม่รู้กูรู้เลยบดุเป้มาหรอเนาะครับโอ้ดูฮัมเป็นน่ะกูด่าผิดครับพญาเนาะครับตะแกรอยุทธพญาเนี่ยกูดีมาเด้ဒီချီကျူးစရာမသိလို့เนาะတမန်ပါဗျာဒီဒီမာရင်ချီကျူးစရာမသိတော့ချီကျူးစရာမရှိနေဘူးလို့ဆိုတော့အဲ့ဒီဘက်ဒီကာပါရမီနဲ့ရွှေ့သွားကြတာဟာဗျာเนาะတမန်ပါဗျာအဲ့လိုဖြစ်သွားတယ်ဗျာเนาะအဲ့လိုဆိုတဲ့အခါကျတော့ဘယ်သူမှမသိလို့ဘယ်သူမှမပယ်နိုင်ပဲဟုတ်လို့လားဆိုတော့ဟုတ်လဲဟုတ်တာလည်းမဟုတ်ပဲねပြုလို့ဗျာဘုန်းတော်ကြီးနေတော့ပါဗျာเนาะဆွတော့ဝဲတွေကိုဖျားရှိပါပြည့်နေအောင်ရှိတော့တာပါเนาะဒါအန်းနေရာလည်းဝေးနေအောင်ကိုတခါတဲ့ရှိတော့တာပါเนาะတမန်ပါဗျာအဲ့တကယ်တော့ဘာမှလည်းမဟုတ်ဘူးဗျာအဲ့ဒါလေးနော်အဲ့ကျုပ်တို့ဖျားကိုမသိဘူးအဲ့ကျုပ်တို့ဖျားမသိတဲ့အခါကျတော့တကယ်တည်းကတော့ကျုပ်တို့ဖျားအောင်ချင်းရှိပါတော့ကြားဘူးတယ်မဟုတ်လားဗျာကြားပါဗျာအောင်ချင်းရှိပါဗျာသူကတော့ဆင်ကြီးလေအောင်မြင်တယ်ပြောတယ်နော်နာလာဂီရီဆင်ကြီးနဲ့သူ့ကိုတိုက်တယ်ဆိုတော့ဟုတ်လားတမန်ပါဗျာတိုက်တဲ့အခါမှာအဲဆင်ကြီးကိုသူမိတာထားလိုက်တာဆင်ကြီးကသူ့ကိုလည်းဒူးတုပ်ပြီးတော့ခါစားတယ်ဆိုတော့နော်တမန်ပါဗျာဘယ်နဲ့ဆင်ကဒိဋ္ဌံပဲဒိဋ္ဌာကဘာတိပါလို့เนาะဒိဋ္ဌာကဘာတိပါလို့ဆိုတော့ဒိဋ္ဌာကိုသူ့အတိအကျနေပြီးတော့ချော့ထိုင်တယ်လို့သူပြောတယ်ဗျာဒါချီကျူးစရာလားဗျာเนาะရှင်သိန်းနေရာလည်းပဲချော့ထိုင်တာပါပဲเนาะရှင်သိန်းနေတော့ချော့ထိုင်နေမှာတော့ဘုရားကချော့ထိုင်တာကိုချီကျူးစရာပါမဟုတ်တာပဲဒါကိုဘုရားရဲ့အောင်ခြင်းဖြစ်နေဘာလို့သွားပြောရတာတူပေါ့เนาะအဲတခါဘီလူကြီးအောင်တယ်တို့ကလည်းပြောတယ်ပေါ့လားအဲတခါလည်းဘီလူအာလောကအောင်တယ်လို့ဆိုလူကြီးပဲပါတော့ဆောင်ရုပ်လာလည်းဖြစ်သေးတာမဟုတ်လားတမန်ပါသူကဘီလူးလည်းမသိဘူးရနော်တမန်ပါမသိတဲ့ကြတကယ်ဘီလူးကြီးလည်းပဲဒီညောင်ဝင်းကြီးမှာရှိတယ်နဲ့တလူသိရပါဗျာနော်တမန်ပါဘယ်လိုမှဖတ်စင်လို့မရဘူးလို့ပြောကြဆိုနော်ဒီအောင်ကြီးတွေကလည်းသူ့လူဖျားဟောခဲ့တာလို့မဟုတ်ဘူးရနော်နောက်သူတွေကနေပြီးတော့တီးထွင်ပြီးလှုပ်ထတာဗျာနော်တမန်ပါကဲမန္နတ်အောင်နေဆိုလည်းပဲသူ့လူတီးထွင်ထားခဲ့ကြတာဟုတ်နော်အောင်ကြီးရှင်းပါရဲ့ရှင်းပါလုံးဟာဖြင့်အဲဟုတ်ဟာကျတော့တကယ်တည်းဆိုရင်တော့
ဘုရားရဲ့တစ်ခုတည်းတစ်ခုတည်းဟာအောင်ခြင်းနေပါဗျာမင်္ဂလာတုတ်တာဟောတာလဲအောင်ခြင်းမေတ္တာတုတ်တာဟောတာလဲအောင်ခြင်းဘာလို့ဆိုတော့တကယ်အမှန်နေမဟုတ်လားတမန်ပါဗျာတကယ်အမှန်နေကိုအတော့လည်းမချတတ်တော့ဘယ်လိုကောင်းတယ်လို့လည်းမသိတော့အောင်ခြင်းလို့လည်းမသိတော့ဘူးလို့ဒါလိုပြောရမှာပေါ့နော်အဲ့ဒါဘာလဲလို့ဆိုလို့ရှိရင်ဒီတော့ဘုရားကိုမသိကြတဲ့အတွက်ဘုရားပုံခေါ်ချက်တွေမှားကြတာလို့နော်အဲ့ဒါလည်းမှားတယ်လို့ပြောရတာကိုအာဏာချက်ကျင်ပြာကြီးပါဗျာသူတို့ကသိမ့်များနေတာမဟုတ်လားတမပါဗျာကိုကသိမ့်နေနေတာဆိုတဲ့ခင်ဗျာရည်ကြီးနဲ့တဲမုံလေးတမုံလောက်လို့ဖြစ်နေတယ်နော်တမပါသူတို့ကမားတယ်လို့ပြောတာတဲမုံလေးတမုံလောက်ဖြစ်နေတယ်မားကြတာမြည်ကြီးလောက်သူ့ထဲရှိနေတာဆိုတဲ့ခင်ဗျာတော့နော်တမပါအဲ့တော့သူတို့မားတယ်လို့ပြောမှာတော့သူတို့ကနေပြီးတော့အာဏာကျင်ပြာကြီးပါလို့သူပြောရမှာနော်တမပါအဲ့တော့ဘုရားကိုမသိကြဘူးဘယ်တရားမသိရင်လည်းဘုရားပဲလုပ်ပြီးပါမလို့နော်တမတရားလည်းမသိမှမသိတာဆိုတော့တရားဘာလို့မသိတာလို့ဆိုရင်တော့ဒီအစွမ်းတွေကိုမသိဘူးလေတမဒိုးချစ်တွေကိုမသိဘူးအဲဒိုးချစ်တွေကိုမသိတဲ့အခါကျတော့အဲဒီဒိုးချစ်ဘာမဆိုင်ဘူးလို့ဆိုရင်တော့ဒိုးယုံတဲ့အခါလဲလေးလံတဲ့ဝင်ကြီးယုံတဲ့အခါတော့ချော်ထွက်ပြီးတကလားအတွင်းထဲဝင်ကြီးလည်းဝင်သွားမှာပဲပြင်မဲ့ထွက်သွားခြင်းလည်းသွားမှာပဲမဟုတ်လားတမအဲလူဖြစ်တာဗျာနော်အဲ့တော့ဒီအစင်းသာနိုင်ရတာအတွေ့အထိအဲချမ်းသာဆိုရဲပေါ့နော်အစင်းသာနိုင်ရတာအတွေ့အထိချမ်းသာမဲ့ပေါ့နော်ချမ်းသာဇွဲနဲ့ချမ်းသာမဲ့ဟာအဲ့လိုပဲဒါပြင်အစင်းသာနိုင်ရတာအတွေ့အထိမှာချမ်းသာမဲ့မဖြစ်ရဘူးဆိုရင်ချမ်းသာတယ်လို့မြင်ရမှာလားဟုတ်နော်အဲချမ်းသာအခုလည်းမချမ်းသာတယ်ဘူးတေချာပေါ့ချမ်းသာမယ်လို့မြင်ရမှာလားပေါ့နော်ဒါချမ်းသာဇွဲပဲမဟုတ်လားအဲချမ်းသာဇွဲလို့ဆိုတဲ့အခါကျတော့ချမ်းသာဇွဲဟာတကယ်သူ့ဒီချမ်းသာတာကိုမြင်တာလားဆိုမဟုတ်ဘူးရနော်ကိုယ်စိတ်ထဲကနေပြီးချမ်းသာတယ်လို့မြင်တာမဟုတ်လားအဲ့ဒါချမ်းသာဆွဲမြင်ပဲပေါ့နော်အဲချမ်းသာမဲ့အမြင်ကလည်းကိုယ်စိတ်ကနေဖန်တီးယူလိုက်တာချမ်းသာတယ်လို့မြင်တာကိုယ်တိုင်ကကိုယ်စိတ်ကဖန်တီးလို့ဖြစ်တာဖြစ်တယ်ကိုယ်စိတ်ကိုချမ်းသာတယ်လို့မြင်တာကနေဖြုတ်ပလိုက်တယ်ဆိုရတာဟောချမ်းသာမဲ့အမြင်မြင်သွားတာပေါ့လားအဲချမ်းသာမဲ့အမြင်မြင်အောင်လဲအားထုတ်လို့ရတယ်အဲချမ်းသာဆွဲအမြင်ကလည်းပဲတကယ်ကိုဟောလူစီမှာရှိနေတယ်လို့ပြောကြတယ်ပေါ့နော်အဲ့ဒီကုကလည်းပဲမှားနေတယ်တွေးဖဲနေတယ်ပေါ့နော်အဲ့ဒီတွေးဖဲနေတော့ဒီအမြင်နဲ့ပဲအပြောတွေပြောပြီးအပြုတွေပြုပြီးအနေတွေနေပြီးဆိုတော့လည်းပဲလူတွေဟာတယောက်နဲ့တယောက်ကတော့ဝိရောဓိရတော့မဖြစ်ဘဲနေလို့မရဘူးလို့ပြောကြတယ်နော်မှန်ပါဗျာဟောဖြစ်ကြတော့လားလို့ဒီလိုပြောရမယ်နော်အဲ့တော့ကိုကနေကြည့်ရမယ်ဗျာကိုကနေပြီးတော့ဩမြတ်စွာဘုရားကအစောနှစ်ပါးကိုလမ်းမလျှောက်ဘူးတို့ကဖျားနောက်လိုက်မယ်လို့ဆိုတဲ့အခါကျတော့တို့လည်းပဲအဲသူလျှောက်တဲ့လမ်းတိုင်းနောက်ကနေပြီးတော့ဖြောင်းဖြောင်းလေးတို့လိုက်နေအောင်ဆိုရင်တော့ဒီအစွန်တစ်ပါးကိုတော့နားကိုလဲထက်လဲဖြောင်းတို့လောက်ပဲပေါ့နော်တင်ပါဗျာအဲနားလဲထက်လဲဖြောင်းလောက်မယ်လို့ဆိုတာကဲဒီချမ်းသာဆွဲမြင်ပေါ့ဗျာနော်တင်ပါကဲဘယ်လိုလှုပ်တာဟာချမ်းသာဆွဲမြင်နေလှုပ်တာလားဘယ်လိုလှုပ်တာကချမ်းသာမဲ့အမြင်နဲ့လှုပ်တာလားကြည့်ရပါပေါ့နော်ဘယ်လိုလှုပ်တာကတော့ချမ်းသာဇွဲလည်းမဖြစ်ဖဲချမ်းသာမဲ့လည်းမဖြစ်ဖဲနဲ့လှုပ်တာလားဟုတ်နော်အဲအဲ့ဒါလေးကိုတကယ်လူတွေလက်တွေ့လှုပ်ကြတဲ့လှုပ်ရည်တွေပေါ့နော်အဲ့ဒီလှုပ်ရည်တွေတိုင်းကိုကြွားနေပြီးတော့ဝေဖန်ရမှာဗျာနော်ဒါချမ်းသာဇွဲအမြင်လားအမြင်နဲ့လှုပ်တာလားဒါချမ်းသာမဲ့အမြင်နဲ့လှုပ်တာလားတခုတိုင်းတခုတိုင်းကိုဝေဖန်ရမှာဗျာနော်တမန်ပါဗျာအဲ့ဒါဥမင်းမြင်အဲ့လိုလဲဝေဖန်နိုင်ပါစေလို့သူပြောပါမှာဗျာနော်အဲဝေဖန်ရမယ်ဩငါအသိပ္ပိနေကိုရေလောက်တယ်ဟုတ်လို့လားနော်အဲအဲ့လိုပဲအသိပ္ပိနေရေလောက်တယ်လို့ငါနေပြီးတော့တစ်စုံတစ်ခုတစ်ခါတိုင်းရေဆက်ကိုမောင်းတယ်ဟုတ်လို့လားနော်တမန်ပါဗျာအဲရေဆက်မောင်းတာလဲလှုပ်လို့ရတာဟုတ်လို့လားနော်အဲအဲ့လိုပဲတယောက်နဲ့တယောက်ဆက်ဆံတယ်ဟုတ်လို့လားနော်တယောက်နဲ့တယောက်ဆက်ဆံတာဟာဘယ်လိုအကြောင်းနေတဲ့ဆက်ဆံတာတော့ဘောနော်ချမ်းသာဆွဲအမြင်နဲ့ဆက်ဆံတာလားချမ်းသာမဲ့အမြင်နဲ့ဆက်ဆံတာလားဟုတ်နော်ဒါကိုကိုယ့်ဟာသာကိုပြန်ပြီးတော့ဝေဖန်လိုက်ရင်တော့ဩချမ်းသာဆွဲအမြင်ဆိုတာဘယ်လိုဟာမျိုးတွေပါလားချမ်းသာမဲ့အမြင်ဆိုတာဘယ်လိုဟာမျိုးတွေပါလားလို့ကလည်းထွက်လာမှာမဟုတ်လားအဲ့ဒီနှစ်လမ်းကတော့လူတွေမခွာနိုင်တဲ့လမ်းနှစ်လမ်းပဲဗျာနော်လူတွေမခွာနိုင်တဲ့လမ်းနှစ်လမ်းဖြစ်တဲ့အတွက်လူအလုံးတိုင်းအဲ့ဒီချမ်းသာဆွဲအမြင်နဲ့လားလို့မဟုတ်ချမ်းသာမဲ့အမြင်နဲ့လားဒါတော့ရှင်းလင်းနေမှာမဟုတ်လားဗျာအဲ့ဒါကိုကိုကနေပြီးတော့အဲ့လိုဖြစ်ပေမဲ့လို့လည်းပဲသူ့အံဝင်းနေအောင်ဂွေကြပြီးနေအောင်ကမကြည့်ခဲ့ဘူးကြာဘူးပေါ့နော်အဲ့လိုမကြည့်ခဲ့ဘူးကြာတာဖြစ်တဲ့အတွက်တစ်ခုတိုင်းကိုဝေဖန်ကြပါလို့ဒီလိုပြောရမှာပေါ့နော်အ
အဲတကူတိုင်းဝေဖန်လိုက်ရင်တော့လည်းပဲအော်ငါဒီလိုလှုပ်တာဟာတယ်ချမ်းသာစေအမြင်နဲ့လားငါဒီလိုလှုပ်တာဟာချမ်းသာမဲ့အမြင်နဲ့လားလို့ဆိုတော့အဲ့ဒီကူကတော့တခုခုစီတော့ကိုရောက်ကိုရောက်ပါပဲလို့ဒီလိုပြောကြတယ်ပေါ့နော်အဲ့တော့ဒီသာမန်သူပင်နေနဲ့တော့အဲရိစ္ဆာနေနဲ့တော့အဲ့လိုဆက်ဆံတာမဟုတ်ဘူးလူချင်းဆက်ဆံတာမှာချမ်းသာစေအမြင်နဲ့လားချမ်းသာမဲ့အမြင်နဲ့လားလူချင်းဆက်ဆံတာမှာအပြောရလဲလူချင်းဆက်ဆံတာပေါ့လားအပြုတ်ရလဲလူချင်းဆက်ဆာရတဲ့ဟာအနေထိုင်ကလည်းပဲလူချင်းဆက်ဆာရတဲ့ဟာလို့ဆိုတဲ့အခါကျတော့အဲ့ဒီအမြင်ကိုကွာနေပြီးတော့ဩငါဒါချမ်းသာစေအမြင်နဲ့အဲပြောဆိုတဲ့အပြောမျိုးအဲပြုတ်မူတာပြုတ်မူတဲ့ပြုတ်မူမျိုးနေထိုင်တဲ့အနေထိုင်မျိုးဟုတ်တော့မှာနော်ဒါမှမဟုတ်လည်းငါချမ်းသာမဲ့အမြင်နဲ့ပြောဆိုတဲ့အပြောမျိုးပြုတ်မူတဲ့ပြုတ်မူမျိုးနေထိုင်တဲ့အနေထိုင်မျိုးအဲ့ဒါဖြစ်သလားဒါကိုကြည့်ရမှာပေါ့နော်အဲ့လိုကြည့်သွားလို့ရှင်ကတော့ကွာရှောက်မဲ့လားဖြစ်တယ်ရှောက်ကြရတွေကိုရှောက်ဖို့လားပေါ့နော်ဘုရားရဲ့တရားဆိုတာရှောက်ကြရတွေရှောက်ဖို့လားပါဗျာမှန်ပါရှောက်ကြရတွေကိုရှောင်လို့ရှိရဲ့အဲရှောက်ကြရတွေရှောင်ပြီးသွားတဲ့စီလူအတဲ့သွားတာပဲဗျာတော့မှန်ပါအဲလိုဖြစ်တဲ့အတွက်ရှောက်ကြရတွေကိုစူတော်တဲ့သွားတဲ့စီတော့စူတွေကိုကွာနေရှောင်မှာပေါ့နော်ငုတ်တော်တဲ့သွားတဲ့စီငုတ်တွေကိုရှောင်မှာပေါ့လူသွားဖို့လာဖို့အတွက်အန္တရာယ်ဖြစ်တဲ့ဟာတွေကိုရှောင်မှာပေါ့လားအဲ့လိုမျိုးလိုပဲလူဆက်ဆံနေဆိုတာလည်းပဲအဲ့လိုအန္တရာယ်ဖြစ်တဲ့ဟာတွေကိုရှောင်ပါပဲเนาะလူချင်းလူအရှင်မပြေဘူးပေါ့เนาะတကယ်လို့ तू ကကိုယ့်ကိုဒီလိုမျိုးလိုပြောဆိုတယ်ပြုမှုတယ်နေဆိုင်နေဆိုရင်မကြိုက်ဘူးဆိုရင်အဲ့ဒါတော့ဒါရှောင်ကြပဲဗျာเนาะကိုယ့်ကသူများကိုဆက်ဆံနေဆိုရင်အဲ့ဒီသူများဆက်ဆံခံရတဲ့တော့မကြိုက်ဘူးလို့ဆိုလို့ရှိရင် तू မကြိုက်တာကိုယ်ကဒါပြောဆိုပြုမှုနေဆိုင်ရဲ့ဒါရှောင်ကြကိုမရှောင်လို့ပဲဗျာเนาะအဲ့တော့လူဟာကိုယ်မကြိုက်တဲ့လူလည်းရှိတယ်ကိုယ်ကြိုက်တဲ့လူလည်းရှိတယ်အဲကိုကလာပြီးတော့တခါဆက်ဆံတဲ့သူမကြိုက်တဲ့လူလည်းရှိတယ်ကြိုက်တဲ့လူလည်းရှိတယ်ဟုတ်တယ်လားနော်အဲ့တော့အဲ့ဒီရှောင်းစရာကိုသိပါတယ်လူကပေါ့နော်အဲ့ဒီရှောင်းစရာကိုမရှောင်းနိုင်တာဟာဘာဖြစ်လို့လဲဆိုတော့အစွဲတစ်ခုနဲ့ညှိနေလို့ပဲလို့သူပြောကြတယ်နော်အဲ့တော့အစွဲတစ်ခုနဲ့ညှိဆိုဒီဆွဲဘာဆွဲလဲဟောအဲ့ဒါကိုကြည့်ရမှာပေါ့နော်အဲ့ဒါကိုကိုတည်ထားပြီးသားဖြစ်တဲ့အစင်းတို့အစင်းကနေရရှိတဲ့ခြားသာအတန်နေနဲ့နေရတာတွေအတွေ့အထိတွေကနေရရှိတဲ့ခြားသာအဲ့ဒီခြားသာကိုခြားသာလူဟာအမြဲတမ်းရှိနေမဟုတ်ဘူးအမြဲတမ်းရှိနေမှာမဟုတ်ပေမဲ့လို့လည်းပဲသူကတော့အဆော့ဝဲဖြစ်နေတိတ်ပိုက်ထားတာဆိုတဲ့အခါကျတော့အဲ့ဒီတိတ်ပိုက်ထားတဲ့ဆော့ဝဲနဲ့အစွဲခေါ်တာပေါ့နော်အဲ့ဒီအစွဲနဲ့ဒီအရာကိုမြင်တဲ့ခြားသာဆိုတဲ့အစင်းကိုမြင်တဲ့တန်ကိုမြင်တဲ့အနံ့အရသာအတွေ့အထိကိုမြင်တဲ့အဲ့လိုမြင်တယ်လို့ဆိုလို့ရှိရင်တော့ဩဒါချမ်းသာစွဲမြင်တယ်ပဲပေါ့နော်အဲ့ဒီအမြင်နဲ့ပဲပြောစရာရှိတာပြောတယ်လုပ်စရာရှိတာလုပ်တယ်နေစရာရှိတာနေတယ်လို့ဆိုရင်တော့ဟောကံတွေရောက်သွားပြီလို့သူပြောမှာပေါ့နော်အဲ့တော့ဩကံတွေရောက်သွားတာဒီအမြင်နဲ့ဒီအမြင်တွေနဲ့ဒါရောက်သွားတာပဲပေါ့ဒီအမြင်တွေကဘယ်ရတာလို့ဆိုရင်တော့အဲ့ချမ်းသာစွဲလားဒါမှမဟုတ်ချမ်းသာမဲ့လားဟောဟုတ်တော့နော်အဲ့ဒါကိုကိုယ်ထညာပါလို့သူပြောရမယ်เนาะကိုဆိုကြပါစို့ကိုအိမ်ကိုရာနေပြီးတော့ဒီเจ้าကံကနာကိုရောက်နေပြီဒီเจ้าကံကနာရောက်တယ်ဆိုဘာလို့ရောက်တာလဲဟောဒါရှိရပါပေါ့เนาะအဲလိုမျိုးလို့ပေါ့ဘာဖြစ်နေနေကိုလှုပ်တာမှန်ကြမဟာဘာဖြစ်လို့ဒါလှုပ်တာလဲဒါလူတွေအတွက်လှုပ်နေတာပဲလေလူတွေတကင်းတဲ့လုံကမလှုပ်ပါဘူးဗျာเนาะတကယ်ကြီးလဲတဲ့ဆိုရင်တော့ပါပဲဩလူတွေပတ်ရှုပ်နေလေပါလေအဲ့တော့ဒါပြည့်စည်လဲလိုက်ပါဦးမယ်ပေါ့နော်အဲ့လိုဒီပြည့်စည်လဲတာလည်းဘာဖြစ်လို့လဲရလဲပေါ့ဟောရှိပါပဲပေါ့လားဗျာရှိပါတယ်ဗျာအဲ့ဒါလိုပဲအင်ဂျီဝတ်တဲ့လုံညူဝတ်တဲ့ဘာဖြစ်လို့ဝတ်တာလဲအဆရှိပြည့်ရှိပါပဲနော်အဲ့လိုဆိုတော့ချမ်းသာဆိုရဲ့အမြင်နဲ့ပဲဝတ်တာလားအဲ့ဒါမှမဟုတ်လည်းချမ်းသာမဲ့အမြင်နဲ့ပဲဝတ်တာလားရှိတာပဲပေါ့လားအဲ့တခုတိုင်းကိုဝေဖန်ကြည့်ကြပါလို့သူပြောရမယ်နော်ဒါကြောင့်သူကဖျားနောက်လိုက်မဲ့လူဖြောင်းဖြောင်းလိုက်တိုင်အောင်တွေဖျားရှောင်တဲ့လမ်းတွေကိုဒီတော့တည်ရပဲလို့ပြောပါပါเนาะအဲအဲ့ဒါကိုပွားပေးကြပါလို့ပြောရင်းနဲ့ပဲဒီနေ့ပြောဆိုချက်ကိုဒီကိုချုပ်ပဲเนาะအဲလက်ပြန်ကြပါပဲဒီเจ้าရအောင်စိတ်ကြပါဘူးဒါလေးဝတ်တာခိုင်ရတယ်ဆိုရင်ဓာတ်ခေါ်ပေးကြပါသာသာ